ยินดีตาธนาโรตักกิยะ2564ขุ่นกอสาตักกิยะ1324ปีจอตะลินลาปีจอ14ยะตอกญาณีญาเวมิวพัตทุกขฉันเนจ้องใจจีอตวินมาปฏิสสะตมุปปัฏฐิตนาเมญเนติสสาลีบาวิปัตตนาจิญเซ26ปีเมี่ยวเสยเตยะสะขันเวจีผิดบ่ลายะจิญเยจ้องเยมาชินญาผิดจาเดเตยะนัปปริตะปองตุรโกงตุเนตะกวา ဆွမ်းအလူရှင်တွေယနေ့ဆိုရင်လည်းပဲအာယုံဆွမ်းအလူရှင်မှာဒဝေဘေးမျိုးဒဝေသူရမှာဥပပုဒေါအုံးမြင့်သာကိုဝင်းမြင့်တမိမန္နုနုအောင်မိသားစုရန်ကုန်တို့ကနေပြီးတော့စေရနာသုံးနံပြချမ်းပြီးတော့နနဲ့အာယုံဟာရဆွမ်းကိုလှူဒန်းသွားကြပါတယ်ခင်ဗျာအခုနေဟာရဆွမ်းမှာဆိုရင်လည်းဘေးမျိုးနောက်လေရမှာမိခင်ကြီးဒေါ်ဆာအာရီစုပြီးတော့ ဥခွေးငယ်ဒေါ်ပေမိသားစုတို့ကနေအဟာရဆွမ်းကိုစေတနာသုံးနံပြချမ်းပြီးတော့လှူဒန်းသွားကြသလိုအခုအဖျော်ကြီးများဆိုရင်လည်းလင်းနာကြီးအလူရှင်မှာဘေးမျိုးတန်းဖို့ရမှာယောဂီမဲ့ဒေါ်ငွေကျင်ဒေါ်ဖွားယောဂီမဲ့ဒေါ်ဖွားယောဂီမဲ့ဒေါ်အုံးချီတို့ကနေလှူဒန်းခဲ့ပါတယ်အခု9နှစ်အချိန်မှာဆိုရင်ဇေဒန်ရဘေးမျိုးဇေဒန်ကနေယောဂီမဲ့ဒေါ်ရှုခင်နဲ့မောင်မြင့်အောင်မဆန်းဆန်း တီးတို့ကနေပြီးတော့စေတနာသုံးနံပြချမ်းပြီးတော့လှူဒန်းကြပါတယ်ဤကဲ့သို့သောစေတနာရှင်သရရှင်၏အကြောင်းပြုပြီးတော့အများပေါင်းစု၌တဲ့အတွက်ကြောင့်26ကြိမ်မြောက်ဆိုတဲ့ဓမ္မဒါနကောင်းမှုကုသိုလ်အလှူတော်မင်္ဂလာတရားစခန်းဝယ်ယူရခုလိုအောင်မြင်စွာကျင့်ပနိုင်ခြင်းဖြစ်ပါတယ်ခင်ဗျာတို့ပါ၍ယင်းဤဓမ္မသဘင်ဆင်ရင်ကျင့်ပရာဌာနကြွားရောက်တော်မူလာကြတဲ့မိဖ၊ညီကိုမောင်နှမပေါင်းသူတော်ကောင်းတို
ကျေးဇူးဆန့်ကြမိမြင်ဖာတဲ့ယနေ့တရားဗာတရားရဲ့ရောကျေးဇူးဆန့်ကြမိမြင်ဖာအဲဒါကသူတို့ငယ်ရွယ်တဲ့ကိုဝင်းမြင့်တို့မနုနုအောင်မိသားစုရန်ကုန်တို့ကနေပြီးတော့တောင်းဆိုထားတဲ့အတွက်ကြောင့်ဒါကိုပြန်လည်ပြီးတော့ဆန့်ပစ်ပြီးဟောကြားမှာဖြစ်ပါတယ်ကျေးဇူးဆန့်ကြမိမြင့်ဖာတဲ့ဒီတရားမဆက်မီစောစောကကုစည်းကုန်းကလက်အုပ်ချီမိုးပြီးတော့ရှ िख ုကြောက်ခဲ့ကြတဲ့ကိုတော်မြတ်ကြီးရဲ့ဂုံတကဘဲလောင်များជីညူအပ်တယ်ဆိုတာကိုယ်တိုင်ကိုကြသိရအောင်ဉာဏ်ကလေးတွေစိုက်ပြီးတော့အာယုံပြုပြီးတော့ជីညူလိုက်ကြရအောင်လို့ယောမာရတိနာမာသနာမာသနာဝိဇယုတ်တောယောမာရတိနာမာသနာမာသနာဝိဇယုတ်တောတိနာယပိနာမဉ္ဇိဋ္ဌသောနောဓိတုဇယံစီနောအတ္တနာဝိဇယုတ်တောနာဗမဟုံယတဘုံကိုဘုံကုံ6ဆင့်အောင်ချုံးဝင်၍လွယ်လင်းတကူအောင်ပွဲယူကာနီးဖြစ်တော်မူပါပိထသောယောဇီနောအောင်စီရပြီအောင်သိတိနှင့်ဘောရီညွန်ရှင်အောင်ပလင်ဝေငါဗျာမန်ရုပ်ရန်ခလုတ်ကိုတမဟုတ်ရှောင်တခင်ဘုံတော်ညွန့်အောင်လန်တင်၍အောင်ပလင်ကနက်ကရန်ရိပ်မှအောင်ဘိသိက်သွန်ကနီးဖြစ်တော်မူသောအရှင်ဘုရားရှင်ကိုရောမြတ်ကြီးသည်အတဏံဗုဒ္ဓဟေနံပလင်ခံကိုအယံနေချေလူမဟဲ့လူအတုမဲ့ပရမေယရှင်ဣပဝံကျင်ထံတော်နီးသို့တဟုန်ဒီချီတက်၍လာသောမာရတိနံကဗာမြေပြင်ကောင်းကင်တဝိုက်ပဲ့တင်ရိုက်အောင်တိုက်ဖို့ရွေဤစစ်တီအပေါင်းသိမ့်သောဘူကြီးမာနမင်းဤရဲမဲ့တွေကိုဒီနာယပီကြောက်စိတ်လန်းစိတ်အရေးမသည်ဆံကြီးတမြင်မြတ်တပင်ကလေးလောက်မြတော်လေနာမင်းကြီးသာပါရမီဆက်ဘုံလည်းနဲ့ကြောင့်စင်မဲများစွာချီတက်လာလေအရာမရောက်မလောင်မလီအရေးမယူယံညိုးသူမာနမင်းတို့ကိုခွင်လုံးပိုင်အခေါင်နှင်းပြီးတော့အောင်ရင်ကြီးအောင်တော်မူခဲ့ပါပြီ။သောစီနောအောင်စီရပြီအောင်သိတိနှင့်ဘောရီညွန်ရှင်အောင်ပလင်ဝဲငါဗျာမန်ရုပ်ရခလုတ်ကိုတမဟုတ်ရှောင်တခင်ဘုံတော်ညွန်အောင်လန်တင်၍အောင်ပလင်ကနက်ကရန်ရိပ်မှအောင်ဘိသိက်သွန်ကနီးဖြစ်တော်မူသောထူဖရာရှင်ကိုရောမြတ်ကြီးသည်နောအမကံမအောင်သေးခင်အောင်ရွေးတင်၍အောင်မြင်ရန်မျှော်အလှတကအလှအမားနှင့်တကဝသာတော်သမီးတော်တပည့်တော်တို့အားဇေယံ
ဝိအတန်တန်ယံအသွေသွေအန်တဲ့တဲ့အမောက်ယံစုယံညောင်းတွေကိုမကြောက်မကြအောင်နိုင်ကြ၍အိဋ္ဌမင်္ဂလာအဖျားဖျားနှင့်အောင်ရအောင်ကြောင်းအောင်စုမြတ်အပေါင်းကိုဒီတုယနေ့ကသံနိဗ္ဗာန်ရသည့်ဘဝတိုင်အောင်ဘုံဒီသောထောင်ရောက်မိကဲ့သို့မြတ်စည်းစိမ်ပြောင်ပြောင်ကြီးတဲ့အောင်အောင်စုကြီးဘေဒနာတော်မူပါမြတ်စွာဘုရားအဲကျေးဇူးဆက်ကြမင်းနှင့်ပါဆိုတာဒီမှာဝိယဝဆဆောင်ရွက်နေကြတဲ့ချက်ပြုတ်ပေါင်းတွေအမြဲတစီခုနှစ်နှစ်ရှစ်နှစ်တိုင်တိုင်ပြုစုလှုပ်ကျွေးနေတဲ့ယောဂီတွေရဲ့အလုပ်ကျွေးပါပဲစေတနာသုံးနှံပြတ်ချမ်းပြီးတော့ဒေါ်ဆန်ကျူးတော်ဆန်းကျူကနေသူ့ရဲ့တူတွေတူမတွေပေါ့လေဒီတရားဓမ္မကိုဟောပြောပြသပေးပါဆိုလို့တောင်းပန်လို့ဂျေဇုဆက်ကြမိနှင်ဖဆိုတာမှန်ပါတယ်မိဘနှစ်ပါးရဲ့ဂုံဂျေဇုကတော့ပြောလို့လည်းမကုံနိုင်ဘူးသို့သော်ယနေ့စောစောကကြိုတင်ပြီးတော့အစီရင်ခံနေတာကနေ့စဉ်နေ့တိုင်းတော့တစ္ဆာ၄ပါးတရားတော်တော်ကိုပြီးပြီးပြင်းပြင်းပိုင်ပိုင်နိုင်နိုင်ပေါ်ပေါ်လွင်လွင်ဂျေဇုဆက်ခဲ့ရတယ်ယနေ့ဝတ္ထုဇလံကိုမှတ်တမ်းတင်ရမယ်ကိစ္စမျိုးယနေ့တော့တုတ်တန်ကခံများများလေးနဲ့ပဲတီးခံပြီးတော့ယောဂီအပေါင်းတို့ကလည်းပဲတန်ဝေကညံနေပွားပြီးတော့နာယူလိုက်ကြမယ်ဆိုရင်အဆင်ပြေပါလိမ့်မယ်ဒါကြောင့်ကျေးဇူးဆိုတာကကတိညုတကကြဝေတီမိဘများထားခဲ့တဲ့ကျေးဇူးများကိုသာသမီတိုင်းဟာပြန်သိတဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းတို့ရှားမှရှားပဲမဟုတ်လားဟုတ်ပါဘူးအဲ့ဒါယေຊູမရှိလို့လားယေຊູကိုမသိတာလားယေຊູမသိတာပါယေຊູမသိတာကတော့ကိစ္စမရှိပါဘူးအဲ့ဒါတွေကတော့အပြစ်အများကြီးကြီးတယ်ဆိုတာတော့မှတ်ကြပါနော်မိခင်ဖခင်ယေຊູရှင်ဆိုတာလူတွေမကပါဘူးယဟန်တော်များလည်းလှုပ်ကြွေးခဲ့ရပါတယ်လှုပ်ကြွေးရပါတယ်ဆိုတဲ့တာရကထုံးတွေမြောက်များစွာရှိတယ်လို့သုတ္တရဏမင်းတရားကြီးမကြမ်းမမှဖြစ်တော့မြတ်စွာဘုရားကိုယ်တိုင်သွားပြီးတော့မပြုစုဘူးလားကျေးဇူးနေလို့လားကျေးဇူးများလို့လားကျေးဇူးများပါဘုရားသုတိပြည့်စုသုတိကမ္မဇေယျချုပ်လို့ပရိနိဗ္ဗာန်ဆန်တဲ့အခါမှာလေဘုရားကိုယ်တိုင်ပဲဥဆောင်ပြီးတော့မိတ္တူဝရတယ်မဟုတ်လားဘုရားအဲ့ဒါသူတော်ကောင်းတို့ကျေးဇူးအစုံဂုံတော်အနန္တဆိုတာဘုရားတော်မှပဲဆက်ရပါလေနော်အေးဒါကြောင့်တာရကကိုပဲပြောကြပါစေဒီလိုကျေးဇူးမဆက်ဘူးဆိုရင်ဟာဒီသင်္တူတော်တို့စေတီတို့ကဆွံ့တော်သွားမတင်လို့ရှိရင်ဒါနကုသို့ကို့မှာမရတာပဲရှိတယ်နော်ဒါနကုသို့မဖြစ်ဘူးအမင်းနဲ့အဖေကိုအချင်းတန်အရွယ်ရောက်လူလားမြောက်လာလို့ကို့ရဲ့ဝတ္တရားရှိသည့်အတိုင်းကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံထိုက်စေလူမြဝေ၍စောင့်လီမျိုးနွယ်ဝန်ငါသွဲကျင့်ဖို့ရသာသမီးတို့တာဆိုတဲ့အတိုင်းကျွေးမွေးပြုစုရုံမှာပြုစုလုပ်ကျွေးရမှာသာသမီးတာဝယ်မဟုတ်လားသူတို့ရမှုကိစ္စတွေဆောင်ရွက်ပေးရမှာပေါ့ဘုသူတာဝန်တော့ကျွေးမွေးမပြတ်သာသမိတာဝန်မဟုတ်လားဆောင်ရွက်စီမံသူတို့ကကြံခဲ့တဲ့အမွေဒီကြတော့ဘုသူစံစားမှာလေအဲကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခန်းထိုက်စီအလူလူပြီးတော့မိဘသေသွားတယ်တော့အမျှပေးဝေးရမှာမဟုတ်လားဩငါတို့ကြံခဲ့တဲ့အမေဖေကပေါက်ပွားတော့ညီကိုမောင်နှမတို့အဆွေမျိုးကဘယ်လောက်ရှိတယ်ဒါလှည့်လေပြီးတော့မေတ္တာတရားချပြီးတော့စီစီလုံးလုံးကြီးဖြစ်အောင်စောင့်ရှောက်ဖို့ရကလည်းတာဝန်ကျန်နေနော်အဲ့ဒါကြောင့်ကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံထိုက်စေလူမြဝီ၍စောင့်လေမျိုးနွယ်ဝငါသွဲကျင့်ပွေသာသမီးတို့တာဒါကလင်္ကာဆောင်ပုတ်ပါပါဠိတော်နဲ့ဆိုရင်တော့အီမန်နိပင်စာနိသံတိသံဖတ်သန္တာပုဒ္ဓမေဇန္တိပန္တိတာကုလေးစားရမန္နကတ္တမဏိပင်စဘတော်ဝနောပရိတ္တိကိစ္ဆဝနောဂရိတ္တိကုလဝန်သောစီတံထတ္တိဓာယဇံပတိပိစတိအထာဝပဏဗေဒနံကာလင်္ကတနံတက္ခိဏံဥပဒတ္တိအီမာနိတံဒေသံဖတ်တံတာပုဒ္ဓမေဇန္တိပန္တိတာလို့ပင်စကနိပတ်အင်ကုတ်ထုတဲ့ဖရာကိုယ်တော်တိုင်ဟောတော်တဲ့ပုဒ္ဓတုတ်တံတခုရှိတယ်အဲ့ဒါခြားပြီးတော့ကျေးဇူးဆက်ကြမင်းနှင်ဖဆိုတဲ့သူဝဏသာမရဲ့ပစ္စုပန်ဝတ္ထုကလေးကိုမူတည်ပြီးတော့ဤကုန်းချုပ်ကြရအောင်နော်အေးဒါကြောင့်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ယောမတရံပိတရံဝမေဇောဓမ္မေနပောတတံ
Yom madaram bidaram wa meso jamina bodhajam. Idi wanam patan tandi pisatagi pamojati asashide. Kadha bodhu pientanza sin ato idi danaro miyaku tapinyu miyaswapaya. Eomitu tani kantamayam bhagavata uchiyam vihajati zidawani ikantamayam. Tabado akane bhagava bodhu jidha mudho miyaswapaya di. Tawati yan tawati bine anata pendikata anata windati yi. Adamina lomwili apyawe yapshi on saulo lunami tato. Zita wani zita on jangto na wihe redi miyata shwimpi undarin tong sampyo do mubabi yi. Tukama. Tawati miyudima alondiya chojya vira chanda hlare. Ubogaru dojweru sura tatiji na tatiga dojidu. Shijabare. ตรุมมาแล้วกั่นก้าวถอดลูกตากะลีเตี่ยวก็หมองเตยตาเด้ตากะลีอมีนามะก็หมองเตยตาทีลุเนี่ยเป็นตะทีสุดแล้วกะดีชิเสยจั่วจั่วว่านี่တော့โหบงคนนี่สิ้นเนี่ยตัดจี้บ่มายันอยู่တော့พอตะตีนเนี่ยตาတော့หมองตะทีตาหมองเตยตาก็จีนพี่တော့ปล่อยจินดูเปล่าบาสิတော့ลูกอติยหมอก็คงมิ้วสงดูเนี่ยอฉีรอฉ่อรอนี่เนี่ยช้าพี่တော့สันซาสิบาดี တနည်းသောအခါကာလသမယမှာမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကတာဝတိပြည်ဇေတွန်ကျောင်းတော်အတွင်းမှာဓမ္မအသဘင်ရှင်ရင်ကျင့်ပါတဲ့ပွဲကြီးမှာတာဝတိမြို့သူမြို့သားလူအများတို့ကလည်းတောင်းတောင်းဖြားဖြားရိုးရိုးရင်းရင်တုတ်တုတ်သေးသေးနဲ့တုတ်တုတ်မင်းအောင်လက်မတော်ကြီးကနေပန်းဖျောင်းနိုင်နေလက်ကင်ဆွဲပြီးတော့သွားနေကြကိုမြင်ရတဲ့အခါမှာတတိသားရဲ့စိတ်ထဲမှာဒီလူတွေကလည်းပဲ တယ်လောက်မြန်းမြန်းစားစားကြီးလက်မတော်ကြီးတစ်ခုလုံးပြည့်ညက်ပြီတော့တာဝတိမျိုးပဲကွာတာဝတိမျိုးကနေအပြင်းမဲ့ထွက်ပြီတော့ဘယ်သွားတဲ့လူတွေလည်းမသိဘူးလို့ကြံကြီးတယ်ထိုးခါကြတော့မှသူ့ရဲ့ရန်ရွေတော်တွေကိုမေးတယ်အမှန်လို့မှန်လို့လာကြဒီမှာလူတွေကွာထူးထူးကဲကဲကလေးလက်မတော်ကြီးတစ်ခုလုံးပြည့်ကြညက်ပြီတော့လေတသီတန်းကြီးကြည့်လို့မဆုံးနိုင်အောင်ပိဋကကြီးကလည်းမင်းကတာဝတိမျိုးအပြင်းဘက်မှာဘ
တုတ်တုတ်တဲတဲနဲ့ရုပ်ရုပ်ရဲရဲတုတ်တုတ်မဲပြီးတော့လူအုပ်ကြီးတို့သည်ပန်းဖျောင်းတိုင်းလေးလက်ကန်ဆွဲပြီးတကားလာမြတ်စွာဘုရားသခင်ကိုတော်မြတ်ရဲ့ဟောကြားတော်မူအပ်တဲ့တရားမြတ်ဒေသနာတို့ကိုနာခံမှတ်သားရန်သွားကြပါသည်နေစမအောင်ကမင်းတို့အဲ့ဒီတရားကိုသွားနာတော့ဘာကျေးဇူးရှိတဲ့တုံးကရိုင်းဆိုင်လိုက်တဲ့တတိသားကလည်းအရှင်သားတန်ရာဆိုတဲ့ဒုက္ခသစ္စာဟိုအတွင်းမှာဆင်းရဲဒုက္ခသစ္စာဟိုအတွင်းမှာမြန်မြန်ကြီးလွတ်ကင်းစေတဲ့တရားပါဆိုတော့တတိသားကကွာရာရာဆဆနေရရှာလိုက်ကြဖြစ်ရလိမ့်ကျငါတော်တော်ထူးထူးဆန်းဆန်းလာလို့အောင်းမိတယ်ဆိုပြီးတော့လက်ခုပ်လက်ဝါးတီးပြီးတော့တဟားဟားရေချလိုက်ပါတယ်မင်းတို့နဲ့ကွာကြံကောင်းစီရကတင်းမှာပင်ဆင်းရဲဒုက္ခဟိုအတွင်းကလွတ်ကင်းတဲ့တရားနာမတယ်လားကွာငါလိုတစ်သေးသားလေမင်းတို့မြင်တဲ့အတိုင်းမင်းတို့သိတဲ့အတိုင်းအဖေဘက်ကဂရီလေးစေချောအမေလေးအမေဘက်ကလည်းဂရီလေးစေချောအဲ့ဒါတွေအရင်တီထားပြီးတော့တနေ့တနေ့ရတဲ့အတိုးနှုံတော်မှာငါသုံးအောင်ငါကုန်းအောင်မသုံးနိုင်တဲ့တစ်သေးသားကွာတရားနာเสียလို့သေးလားငါဘာဆင်းရဲเสียရှိတုံးကွာဆိုတော့အရှင်သားအခါသွင်းလို့အခွင့်ပေးမယ်ဆိုရင်အကျဉ်တော့အင်းငယ်အစီရင်ခံမရစီအမေမင်းကဗာမြပြောချင်လို့လဲစူဇန်းမအောင်မောင်ကအရှင်သားရဲ့မိဘနှစ်ပါးတို့ဒီဆံမင်တွေကလည်းဖြူလှပါပြီခါးတွေကလည်းကိုင်းနာတွေကလည်းထိုင်သွားတွေကလည်းကျုပ်ပြီးတော့အသားရည်တွေကလိမ့်နေပါတယ်အဲ့ဒါဘာဖြစ်တုံးကွာအဲ့ဒါဗုဒ္ဓရဲ့တရားတော်အရာဆိုရင်ဇရာပိဒုက္ခသစ္စာဇရာပိဘာသစ္စာတဲ့တုံးအဲ့ဒီဇရာဆိုတဲ့ဥချင်းစုတရားကြီးကိုအရှင်သားရဲ့ဂတိရှိစေကျော်ပစ္စည်းတွေကလွတ်မြောက်အောင်ဆောင်ရွက်နိုင်ပါမလားအရှင်သားဟာထုံးစံကြီးဒါတော့ပဲဆောင်ရွက်နိုင်မလဲကွဟုတ်တယ်အရှင်သားသို့တော်လည်းပဲအဲ့ဒီဇရာကပြီးတော့ဗျာဒိဆိုတဲ့96ဖြာယောဂဝေဒနာအဲ့ဒါကောအရှင်သားတို့ရဲ့ဂတိရှိစေကျော်ကလွတ်ကင်းအောင်လက်ထိုးလို့လွတ်ပါမလားမလွတ်ပါဘူးကွအဲ့တို့တော့ကြာကြလို့ရှင်ဗျာဒိကရှိတိုးပြန်ရင်လည်းပဲဒဟာရသမဟန္တာသာယိပါလာယိသပန္တိတာအတ္တစီဝတရိဒသသဗ္ဗိမစုပရာယနာဆိုတဲ့အတိုင်းသိခြင်းတရားကြတော့လေတားနိုင်မှာမဟုတ်ဘူး
အဲ့ဒီအိုခြင်းနာခြင်းသိခြင်းဆိုတဲ့ဒုက္ခသစ္စာဆင်းရဲမှုအတွင်းကမြတ်စွာဘုရားရဲ့တရားတော်ကလွတ်ကင်းနိုင်ပါတယ်အရှင်သတိရဲ့ဂတိ80ကျော်သောပစ္စည်းတို့ကဘယ်နည်းနဲ့မှမလွတ်ကင်းပါလို့သူ့ရဲ့ကြီးကျွန်တယောက်ကနေဘဟုသုတရှိရှိနဲ့ရေလေအောင်ပြောပြလိုက်တော့တတိမှိုင်တွေကျသွားပြီမို့လားဟုတ်ပါဘူးပြောတဲ့စကားကတော့မလှဘူးလားမှန်လဲမှန်လဲလှလဲလှတယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီအေးငါတော့မှားသွားတယ်ကွာလို့မှားတာလေ तू မှားမှန်းသိပြီဝန်ခံတယ်နော်မှန်ပါတယ်အဲ့ဒီအချိန်ကလေးမှပဲဓမ္မဟုတ်ချင်းတွေးချလိုက်ပါတယ်ဓမ္မတဝနာကိစ္ဆံတံခန္ဓမလာတိကာဟကံဒိဋ္ဌဝါစိဉ္တိတိသောဧဝံသူနိယံဓမ္မမုဒ္ဓမံဓမ္မတဝနာကိစ္ဆံတံတရားတော်အာယုံတန်း၍ခန္ဓာမလာတိဂဟကံမွေးပြန့်သင်းကြိုင်ပန်းအခိုင်နှင့်ဖျောင်းနိုင်တဲ့တွေ့လှူဒန်းဝဲလေဇေဝဲလျက်ဓမ္မတဝနာကိစ္ဆံတံတရားတော်အာယုံတန်း၍ဝမ်းမြဝမ်းသာသွားလာကြကုန်သောဇဏများစွာတောင်းတောင်းလူအပေါင်းတို့ကိုဒိဋ္ဌဝမျက်မှောက်ဖြင့်တွေ့မြင်ရသည်ဖြစ်၍သောတိတိပုဒ္ဒောချမ်းသာကိုပေးထိုတတိသကလေးသည်ဧဝံဤသို့စိန်တေသည့်ကြံစည်လိုက်ပါပေ၏ကိန်စိန်တေသည့်အဖေကဲ့သို့ကြံစည်သည်နည်းဟုမူကားအဟံတတိသတယောက်ကဲ့လို့သူရမြောက်ခတရားနှင့်ဝေးကွာ၍ညီခင်ရသောငါသည်ဩတ္တမအရှင်သခမ်းမှဖြင့်အမြင့်တန်းလို့ခေါ်ရတဲ့တရားသူတရားမြတ်တွေကိုသူနေရန်မြို့သူမြို့သားတို့နှင့်အတူတူပါသွား၍နာကြရပါမူကားအဟောတာတို့အိုးကောင်းပါပြီစွာတကကောင်းပါပြီစွာတကလို့သူဟာသူစဉ်းစားပြီးတဲ့ဆိုရင်ကြာကြာနေမဖြစ်ဘူးတကြလူဆက်ပြတ်သွားမယ်။အိုးအမေတို့ဖေတို့တာဘာလဲတာရဲ့။အာမြတ်စွာဘုရားကြောင့်တရားနာသွားတဲ့ရှိကျုပ်လည်းလိုက်သွားအောင်ဗျာဆိုပြောပြောဆိုဆိုနဲ့သူလည်းပန်းဖျောင်းနေလက်ကင်ရှုပ်ပြီးတော့လိုက်တော့ကြီးကျွန်နေကလည်းနောက်ကလိုက်ရတယ်။ဟိုကြတော့မြတ်စွာဘုရားသခင်ကိုတော်မြတ်ကဒါနာကထာသီလကထာဒါနာသီလတရားတွေပြုလုပ်တဲ့ပုဂ္ဂိုလ်များနဲ့ပြီးနတ်ချမ်းသာကြီးစံစားရဘုံတွေမြတ်စွာဘုရားဟောလိုက်ကြအာရစီယာကြီးမို့လားအဲ့ဒီလိုအာရပါရနတ်ပြည်ကိုအငမ်းမရလူကျင်လာတဲ့စိတ်တွေကတဖွာဝါကြွလာတဲ့အချိန်မှာကာမနံအာတိနဝကထာငါပြအာယုကာမဂုံရဲ့အပြစ်တွေကိုပြတာမှန်ပါရဲ့သူတော်ကောင်းတို့ယူပါယုံတွေမင်မောတဲ့တတ္တယုံတွေမင်မောတဲ့ခန္ဓာယုံတွေမင်မောတဲ့ရတာယုံတွေမင်မောတဲ့တွေ့ထီစရာအာယုန်လေးကိုမမိုးရင်ဆိုတာဟာတဏှာပဲမို့လားဆွဲလန်းတာကအေးအဲ့ဒီအတွက်ကြောင့်သူတော်ကောင်းတို့နေ့လေခြာလေလေညလေခြာလေလေပြီးတော့အာယုန်ထဲမှာပဲဝဲလည်နေတယ်မို့လားအဲ့ဒါကြီးကင်ထားတော့ဒီငါးပြားအာယုန်ကာမဂုဏ်ကိုကင်ထားတဲ့တွေ့ထားတဲ့ဆွဲထားတဲ့ပုဂ္ဂိုလ်တွေကင်ထားတယ်နဲ့မတူလားပူသလားအေးသလားအေးမျက်မိရှူဝါတန်ကြီးကိုလေတင်ပဲလှည့်ပြီးတော့မိရှူပြီးတော့ကင်တယ်လို့လွတ်ရင်လွတ်မလွတ်ရင်ကင်တဲ့လူကိုပူလောင်တာပဲမို့လားဒီမှလည်းတွေ့တဲ့တရားတွေကိုဝိပဿနာမင်းနဲ့ဖြတ်ရင်ဖြတ်မဖြတ်ရင်တွေ့ထားတဲ့ပုဂ္ဂိုလ်တွေနေ့လေပူလောင်တာပဲညကောဟောတဲကြောက်เสียကောင်းပါလားမန္တပေသူပမံအတ္တမကံကြီးသောဟတ်သည့်ခွေးငါတွေဆွဲအမဲယူနဲ့လေတူလာပါပြီဆိုတဲ့အတိုင်းခွေးများအမဲယူကြိုက်တာကြာတော့သွားတည်တာတုံပြီးတော့ပြုတ်ကျသွားတယ်ဝရတယ်လို့ရှိရလားကဲကိုတည်ရင်နဲ့ကိုနှုတ်ပြီးတော့အပင်မခံရတာမဟုတ်လားဒီတိုင်းမှာပဲခွေးတဲ့မင်းတို့ငါးပြားအာယုံကာမဂုဏ်ကြီးတွေဆွဲနေတဲ့ပုဂ္ဂိုလ်တွေဟာတနေ့ကျတော့အိုကြီးအိုမနဲ့လူလုံးမလားအပူလုံးကြီးကြွပြီးတော့ပေးပြီးတော့အပင်ကြရတာများပါတယ်လို့ကာမဂုဏ်အပြစ်တီးပြလိုက်တော့တထေသအတော်သဘောပေါက်လာပြီမို့လားဟိ။နောက်တော့မြတ်စွာဘုရားသခင်ကိုရောမြတ်ကဒါနကထာသီလကထာတက္ကကထာမေဃကထာကာမန္တအာဒီနဝကထာအစရှိတဲ့အနုပုပ္ပိကထာဒေသနာ6ပါးအစဉ်ထားပြီးတော့ဟောကြားတဲ့ဒေသနာအဆုံးမှာအဲ့ဒီမောင်တိတ်တဆိုတဲ့တထေသကလေးကကြည်နံပြီးတော့ငါသည်ငါဗျာအယုံကာမဂုဏ်ကိုအတွင်းငါလွတ်ကင်းတဲ့အလုတ်ကိုလုံးမတော်မယ်လို့ဆုံးဖြတ်ချက်ချလိုက်တယ်။ပရိသတ်ကြီးဆုံးအောင်စအောင်ပြီးတော့ပရိသတ်လည်းဆုံးရောလဗေယဟံဗန္ဒီဘဂဝတောတန္တိကိပပိဇံလဗေယံဥပသမရံမြတ်စွာဘုရားတပည့်တော်ယဟန်အဖြစ်ကိုပြီးတော်မူပါ။အိုးမင်းအမေမိဘခြံကခွင့်ပန်ခဲ့သလားမပန်သေးဘူးဖေ။သွားသွားခွင့်ပန်အောင်ကွာ။ခွင့်ပန်ပြီးမှငါတို့ယဟန်ပြုလို့ရတယ်ကွာ။
မာတာပိတုဟိအနနုံညာတော်ပပ္ပစီတဘောဆိုတဲ့တိုင်အမိဘအဖတို့ကအနုညွတ်ခွင့်ပေးတဲ့သာသမီမှယဟန်ခံပြီးလို့ရတဲ့အချိန်ကြီးကိုထိုခါကျတော့မှအိမ်ပြန်ပြီးတော့အိုမေတို့ဖေတို့တားမောင်တော့ဖြင့်ဆံမင်းတွေကိုရိပ်ပဲဝါတဲ့ပိတ်ထဲသင်္ကန်းကိုဝှစ်ရှင်မြန်ပြီးတကားလာရှင်ဟန်ပြုတ်ပွင့်ပေးပါကျွန်ုပ်သာသနာတန်တရာဝတ်တွင်းကလွတ်ကင်းတဲ့တရားလို့ဒီအထုတ်ပါတော့မင်းအမလီသားရဲ့မင်းပြောလိုက်တဲ့စကားအမေတို့နားမှာမိုးကြိုးကြီးပြည့်တွင်သလားလို့အောက်မရပါတယ်သားရဲ့ဘယ်လိုစကားကြီးပြောနေပါသလဲအိုးအမေရဲ့တန်တရာဆိုတာအတော်ကြောက်စရာကောင်းတယ်ဇာတိဒုက္ခဇရာဒုက္ခပြာတိဒုက္ခမရဏဒုက္ခကာမဘဝပစ္စယနောက်ဇာတိအပေလေးပုံရောက်သွားရင်လည်းအလွန်တရားမှဖယားသာသနာနဲ့ကျုံဖို့ရခက်ခဲလာပါတယ်အမေအဲ့ဒါကြောင့်ယဟန်ပြုတ်ပွင့်ပြပါတော်တန်တိတ်သားရဲ့ဒီစကားတော့အမေတို့မကြားပြရစီနဲ့အမေတို့မှရှာကြံပြီးတော့ထားတဲ့ပစ္စည်းတွေကကတိရှိသေးကြောတားကလည်းတယောက်ချင်းမောင်ရဲ့ဓာတ်တွေကိုမင်းယဟန်ပြုတ်သွားမယ်ဆိုရင်ဘသူကအမွေခံမလဲအမေတို့ဖီတို့တပ်ပိတ္တကမ္မတကအမေတို့ဖီတို့ကတားအတွက်ဘလောက်ရှာထားညာတော့လေပဲတားကမရှိရင်ကျက်ပြောင်ခက်ပြောင်ဒီပြောက်ကုန်မှာမို့ဒါရီအတွက်တော့ချက်ပြီးတော့မပြောကြပါနဲ့ယဟန်ပြုဖို့ခွင့်ပေးပါမပေးနိုင်ဘူးသားရဲ့ဆိုတော့မပေးရင်သေပေးစီတော့ဗျာကျုပ်လူပြည်နေလေအလကားပဲဆိုပြီးတော့သူတို့ရှိတယ်မကျမ်းပြင်ပေါ်တုံးလုံးလှဲ့အိပ်ပြလိုက်တယ်မို့လားဇွဲဆန္ဒကကောင်းတာအဲ့တော့မိဘနှစ်ပါးကနေချော့တယ်မာတာတာပပ္ပိဇာတိနာပပ္ပိဇာတိဒုက္ခရာအုံနဟိလဘိတိတတိအုံနတိတတိတိတလံတတယန္နာရှိမီစင်ရီပလင်းအသေးကဲ့သို့အချစ်တက်ကိုနေ့စဉ်ပြပါတဲ့ချစ်သွေးကြီးဆောင်ဦးကွယ်သားလာလူကလေးမောင်ပပိဇာသဘိလက်ဆွဲမြင်နှမွဲနဲ့ရွာတဲ့လှစ်ပတ်ဆွမ်းခံစားရတဲ့ယဟန်တို့အတံမျိုးသည်အတိဒုက္ခရာပေါ်ပေါ်ကလေးမောင်မချင်းလိုက်ပါနှင်းတော့အလွန်မင်းညွန်ကြီးငွေချင်းအောင်ဆင်းရဲလှပါတဲ့သားရဲ့ဟိဆင်းရဲဘုံအကြောင်းများကိုပြောကြရမည်ဆိုသောအုံနာထေချက်ပြုတ်ပေါင်းတွေပုံတွေသောစားစာကိုအလူရှိသည်တတိဖြစ်လက်တော်တည်တယ်လံအိမြတုံခိုက်လက်မနှိုက်ခြင်းစရာစားစာကိုလက်ပြီးအလိုပင်မကြတော့လဲညူညင်းတဲ့ဘဝမှာဖြင့်ရတတ်ပြန်ပါရဲ့သာယင်ဒီတတိဤသောစားစာကိုအလူရှိသည်တတိဖြစ်လက်တော်အုံနာပူပူလောလောသဘောမနှိမြူစရာစားစာကိုလက်ပြီးအလိုပင်မကြပါတော့လဲညူညင်းတဲ့ဘဝမှာဖြင့်ရတတ်ပြန်ပါရဲ့သာယတိနာထိုသောအလိုပင်မကြညူညင်လှပါသောကြောင့်တံမိဘတို့မြဲနှင့်သင်သားကြည်ခလေးသည်မပပိဇာမပပိဇာဟိဒုက္ခတွေမြင်သည်ရဲ့ယင်လေးလိုအမေတို့တားပြရစီသာရေမင်းယဟန်မပြုပါနဲ့ကွယ်လို့ပြောတော်လေပဲသူကလက်ခံသလားမြတ်စွာဘုရားဟောလိုက်တဲ့ကာမနာအာဒီနဝကထာမှာသူအတော်ကိုထိတ်လန့်သွားပြီမို့လားတကယ်လေးပဲတွေးကြည့်မယ်ဆိုရင်ငါဆောင်ယောက်ျားတငါသားလေရင်းနေမွေးဟောက်ဆောင်မိမြောက်ကဆောင်းပဝါမှာသွင်းထလက်၌ဖန်ယူလိုက်တော်သူတော်ကောင်းတို့ကြောက်เสียမွေကြီးအတွင်တွေ့လာပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာခိုင်ခိုင်ကန်ပြီးတော့မြန်မြန်လွတ်မှာပဲဆိုတာမသိကြလားသိပါဘူးမလွတ်ရင်လည်းသူ့ကြိုက်တော့မယ်လေဒီမင်းဒီမှာလဲငါဗျာအာယုံကာမဂုဏ်ဆိုတဲ့မွေတွေကသားတွေသမီးတွေဇနီးတွေခင်မွန်းတွေပစ္စည်းတွေဒါရီဟာရွှေရည်ငွေရည်ဟာငွေရည်ပဲမဟုတ်လားအဲ့ဒါတွေမလွတ်ခဲနဲ့သာတည်ကြည့်သူတော်ကောင်းတို့ဒီပုဂ္ဂိုလ်အပေကိုကြတော့မှာပဲငွေကြိုက်ထားတဲ့နာတဘောအဲ့ဒါကြောင့်အမေရဲ့ဓာတိတော့မပြောပါနဲ့အဖေတို့မပြောပါနဲ့သားသားလည်းမကြားချင်ဘူးအမေတို့လိုပဲမကြားပြချင်နေတော့ဆိုတော့ကြားတော့မဖြစ်ဘူးရှင်မရေဒေါ်ကျွဲဘယ်လိုစဉ်းစားမလဲရှင်တို့ယောက်ျားတွေစဉ်းစားပါလားဘယ်လိုစဉ်းစားမလို့ဆိုတော့မင်းသဘောပါပဲကွာအဲမင်းသဘောဆိုရင်တော့ကောင်းတာပေါ့ဒီတိုင်းသာဆိုရင် तू ကဇွဲကောင်းကောင်းနဲ့အသေးခံသွားရင်နောက်မြင်ရမှာတော့မဟုတ်ဘူးအဝါနဲ့ရှင်မြင်ပြီးတော့သင်္ကန်းဝင်နေမယ်ဆိုရင်နောက်မြင်ရသေးတယ်ကိုသားသမီးတွေ့ရသေးတယ်ဒါပေမဲ့မင်းသဘောပေါ့ဆိုတော့တာရေလူလေးမင်းဒီလောက်တောင်ပြောမရလို့အဝါနဲ့ရှင်မြင်လို့သင်္ကန်းဝင်နေဆိုရင်ဝတ်တာပေါ့မောင်ရဲ့ဆိုတော့ဝတ်တာသွားပြီထမင်းမစားတဲ့ကောင်ကတော်တော်ကိုပဲအာရပါရနှစ်သက်ပီတိတွေဖြစ်လာတယ်မဟုတ်လားမှန်ပါဘူးထိုခါကျတော့မှမိဘနှစ်ပါးကိုလျို့ယူသေးစွာရှ िख ိုးကြော့ပြီးသကားလားဒုက္ခခန္ဓာဝသန္တာတော်ကာမခုနေဟိသံယူတော်ဒရဟံမောဇဏံဓာနိစရိတမိပမောဒယံ
တန်တာတော့ဆုံးလည်းမထင်စားလည်းမမြင်ချင်းလီကစုံမြော့ကြပါလေဘုံလောကအနဝဟောတိတန်တရာကြီးဒီကကာမဂုဏ်ဒီဟိမခွဲနိုင်မခွာရဲ့အောင်နှစ်တဲ့တွေ့တာကာမဂုဏ်အရှုပ်တရားရုပ်တို့ဖြင့်တန်ယူတာတန်ယူတော့ဘယ်ဘုံဘယ်ဘဝမှမအစတမဆုံးနိုင်တခိုင်နဲ့ခိုင်မြေရှင်တွဲပေါင်းဆံအကြောင်းမပြတ်သည်ဖြစ်၍ဒုက္ခခံတော့ဝဘဝတွင်ဘဝတွင်ဒုက္ခအစက်အမှန်ဖြစ်၍နေရသည်လည်းဒီအဟံဒါဏီဒါဏီဖရာဆုံးမဩဝါဒကိုကြားနာသည်ချာနာဂံမှတ်သားခဲ့ရပါသောဤယခုခါ၌အဟံငါသည်ဒေတောထိုဘဝအများစွာတန်တရာဝလန်းမှမောဇနေချွတ်တန်းလွယ်ကူနေဘူးအောင်ပန်းဆွလန်းနိုင်ကြောင်းလွယ်ကူသောဝိပဿနာဆိုတဲ့တရားကောင်းတရားမြတ်တွေကိုပမောဒယံပမောဒယံတောအချုပ်ဆောင်နာဝတွင်မှလွကင်းသည်ဗမာဝမ်းမြောက်ကြည်လင်စွာစရိဒာမိကြောက်ရွံ့ကြောက်ရွံ့နှင့်နောက်တွလို့မဆုတ်တန်းယောက်ျားတို့အစွန့်ဖြင့်တကယ်တမ်းအာထုပ်ပါတော့အန္တတိအဲဒါနဲ့မြတ်စွာဘုရားထံပိခင်ရများယူလို့မြတ်စွာဘုရားရန်ရောက်တဲ့ဆိုရင်တန်ဃာတော်များကိုလွှတ်အပ်လို့ဥပတ္တမရကံဆောင်လို့ယဟန်ပေါင်ရောက်သွားပြီတဲ့တထေသဘုရားကဘယ်ပြောင်းသွားတော့ဟိထိုခါကျတော့မှပရိယသာသနာတွေကိုလည်းသင်လိုက်ပါရင်ပရိယဆိုတယ်လေအရေးကြီးတယ်သူတော်ကောင်းတို့ပရိယမရှိအခုကျင့်သုံးနေတဲ့ပฏิပတ်ကလမ်းမှန်မှမဟုတ်ဘူးနော်ပฏิပတ်ပฏิပတ်ကလမ်းမှန်မှရင်ပฏิဝိဒဆိုတဲ့အင်းငိမ့်မှုအရတာဘယ်တော့မှမတွေ့နိုင်တော့ဘူးဒါကြောင့်ပရိယသာသနာပြုလုပ်နေတဲ့ပုဂ္ဂိုလ်တွေကိုကျောင်းသင်ကန်းဆွမ်းစီပစ္စည်းလေးပါဖြင့်အထောက်ပံ့ပေးရမှာဒီဟိဆိုတဲ့အိုးပိုင်အိမ်ပိုင်နေထိုင်ကြတဲ့လူအများတို့ရဲ့တာဝန်ပဲမဟုတ်လားဒုက္ခပရိယတ္တိသာသနာတွေသင်အပ်လေ့ကျက်ပြီးတဲ့ဆိုရင်ဝိပဿနာတရားအလုပ်ကိုအားထုတ်ဖို့ပฏิပတ်တိလမ်းစဉ်ကိုသင်တန်းယူလိုက်ပါသည်ယောဂီတို့သိတဲ့အတိုင်းပေါ့အခုရထတာခန္ဓာဘယ်နှပါမိုးပေါ်ကြလာအဝိဇ္ဇာသင်္ခါရအကြောင်းတယ်လားအဝိဇ္ဇာသင်္ခါရအကြောင်းသစ္စာလေးပါးမသိတာကအဝိဇ္ဇာသစ္စာလေးပါးမသိလို့ဘုံဘဝတွေကိုရောက်စီတဲ့ဘုံဘဝတွေကိုအချိုးပိစေတဲ့ပြုပြင်တဲ့တရားတွေကပြုပြင်တဲ့အတွက်ကြောင့်ရလာတာကခန္ဓာဘယ်နှပါယောက်ျားမိန်းမကမှန်လားခန္ဓာ၅ပါးအမှန်လားအဲ့ဒါကသုတ်တန်ဤခန္ဓာ၅ပါးသစ္စာဖွဲ့ရင်ကိုအေးအဘိဓမ္မာဤခန္ဓာ၅ပါးကတော့စက်ဝိုင်းထဲမှာမရှိဘူးနော်မိမိတဏ္ဍမအချင်းနဲ့မျက်လုံးနဲ့တိုက်ရင်မြင်တဲ့သဘောဒီခန္ဓာ၅ပါးကြားတဲ့သဘောကနာနေမှုရဲ့ဆိုတာကကိုချွတ်ချင်းဖန်ခံတည်တယ်ရွရွမောမောတင်းတင်းဖြင်းဖြင်းပေါ်လာမယ်ရှိုက်သွင်းနဲ့ရှူထုတ်တယ်အဲ့ဒီခန္ဓာ၅ပါးဘယ်ကလာတယ်လဲလို့မေးရင်တော့ဒီသုတ်တန်ကြီးခန္ဓာ၅ပါးကအဝိဇ္ဇာသင်္ခါရကအကြောင်းဟုတ်လားဟုတ်ပါဘူးခန္ဓာ၅ပါးကဒီခန္ဓာ၅ပါးကိုယ်သဘောလားအဝိဇ္ဇာသင်္ခါရအကြောင်းကြောင့်လေလားဒါဖြင့်သူ့ဒီအကြောင်းကြောင့်ဒီအကျိုးဆိုတော့ဒါငါမပိုင်ဘူးဟုတ်ပါဘူးအတိတ်ကအကြောင်းတရား၅ပါးကရောဒီအကြောင်းတရား၅ပါးကြောင့်ဆိုတော့ဒါကိုယ်ဆိုင်သေးသလားအကြောင်းကြောင့်လို့သိရင်ဝိသိကိစ္စသင်ရတာကိုအကြောင်းကြောင့်ဖြစ်ပေါ်လာတဲ့ခန္ဓာ၅ပါးငါနဲ့ငါလူတလူမရပါလားဆိုရင်ဒါဒိဋ္ဌိကွာတာပေါ့ဒိဋ္ဌိကွာပြီးတော့မှဩခန္ဓာ၅ပါးတို့မြည်တယ်မှာမြင်တဲ့ခန္ဓာကလည်းဖြစ်ပြီးရင်ဖြစ်ပါရဲ့ကြားတယ်နားတယ်စားတယ်ထိတယ်သိတယ်ဆိုတဲ့ခန္ဓာမှန်သမျှတွေကလည်းဖြစ်ပြီးရင်ဖြစ်ပါရဲ့ကိုယ်ကပြောတာလားသူကသူ့ဓမ္မနိယာမလားဓမ္မနိယာမပါမပြည့်ရင်ယောဂီတို့တန်တမှာဗဇတ်ထဲမှာလဲတလုံးကြီးပြည့်ပြီးတော့ရှမ်းနေမှာပဲဟုတ်ပါဘူးနားထဲမှာလဲဖုထွက်နေမှာပဲဟုတ်ပါဘူးမျက်လုံးကြီးလဲပိတ်သွားမှချင်းနေဟုတ်ပါဘူးအခုဘယ်နဲ့ကြောင့်ဒီတိုင်းဒီတိုင်းနေတော့ပြတ်သွားတယ်ဩအပြောတွေလားသဘောတွေလားသဘောတွေလားဒီသဘောတွေကရှင်းနေထားတာလားအာယုံနဲ့ဒွာရတိုင်မှာဖြစ်တာလားအဲအာယုံနဲ့ဒွာရတိုင်မှာဖြစ်တာကသူတော်ကောင်းတို့ဒါအနိစ္စတရားမဟုတ်ဘူးလားဟုတ်ပါဘူးဩဒါဖြင့်ဟုတ်လားဒါကခန္ဓာ၅ပါးမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒီခန္ဓာ၅ပါးကဖြစ်ပြီးရင်ဖြစ်ပါတယ်ဩဖြစ်ပြီးပြတ်တာအနိစ္စသိတဲ့ဉာဏ်ကဖြစ်ပါတယ်ဘယ်နေရာကပဲဖြစ်ဖြစ်ဖြစ်သမျှပြတ်တာပဲဟုတ်ပါဘူးပြတ်သမျှဟာအနိစ္စပေါ့ဟုတ်ပါဘူးပ
ကျက်သမ ्या ကအနေစာတိတဲ့ဉာဏ်ကအနေစာဘာတစ္စာတိတဲ့ဉာဏ်ကဘာတစ္စာမသိအောင်ဖုံးတဲ့အဝိဇ္ဇာခင်တဲ့တဏှာသူကသိသွားတာကဘုသူပဲလားအိုးဒါဖြင့်ဒီပုဂ္ဂိုလ်ကိလေသာနဲ့ဆက်သေးသလားကိလေသာနဲ့မဆက်တော့ကိလေသာပြတ်သွားတော့ဝေဒနာဏိရောဓတဏှာဏိရောဓသောကငိမ့်တာစီဘာတစ္စာသစ္စာလေးပါးတရားဒီလိုကျင့်ရတယ်ကွယ်လို့ပဋိစ္စသမုပ္ပါကိုမူတည်ပြောတာပါပဲနော်သို့တော်သူသဘောပေါက်ပေါ်မပေါ်ဘူးဒီကိုယ်တော်ကလေသဘောမပေါက်တဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်အာမထုတ်ဘူးလားလို့မေးရောဘယ်လောက်ပဲအာထုတ်ပါထုတ်ဒီပဋိစ္စသမုပ္ပါစာပဋိစ္စသမုပ္ပါကပထမသင်ရတယ်မဟုတ်လားခန္ဓာပဋိစ္စသမုပ္ပါကဒုတိယလေ့လာရတယ်နှလုံးသွင်းရတယ်မဟုတ်လားတတိယကဓမ္မတုဓမ္မပฏิပတ္တိယံဆိုတဲ့အကျင့်မြတ်ကိုပိုင်ပိုင်နိုင်နိုင်ပစ္စုပန်တဲ့ပေါ်တဲ့တရားရှိရတယ်မဟုတ်လားအဲ့ဒါကိုအာဂမယုတ်တိသာရကယုတ်တိသဘာဝယုတ်တိမညှိနိုင်လို့ရှိရင်ဘလို့ပဲအာထုတ်အာထုတ်ယထာဘူတညာမရဘူးလေယထာဘူတညာမရရင်ဘာဖြစ်မှာတော့မေးတော့မိမိတဏ္ဏပေါ်လာရင်ရှုတော့ရှုတာပဲမရှိဘူးလားရှုပင်ရှုညာတော့လေဒိဋ္ဌိကပြုတ်ခဲ့လားဝိပဿနာဉာဏ်တော့မဖြစ်ဘူးလားဖြစ်ပင်ဖြစ်ညာတော့လေဘလဝဝိပဿနာအာကြီးတဲ့ဝိပဿနာဉာဏ်ပေါ်ရလားဒုက္ခလဝိပဿနာဆိုတဲ့အာနေတဲ့ဝိပဿနာဖြစ်နေတယ်နော်အာနေတော့ဘာဖြစ်တယ်လဲခွင်းပြီးတော့ဝေဒနာပစ္စယအဲ့ဒါဒိဋ္ဌိမပြုတ်တဲ့ဝိပဿနာကဒီတိုင်းကူးနေတယ်တဘာဝယုတ်တိကလေးပြောပါကွယ်ဆိုတော့ယောဂီတို့တန်တဲ့တစ်ခါလေးကျတော့နာလေထိုင်ထားတော့လीနာရကနေပြီးတော့မခံနာဘူးမဖြစ်ဘူးလားဟုတ်ပါဘူးဩဘာလို့မခံနာလဲဆိုကျုပ်လीမနေ့ကထိုင်တော့ကောင်းတယ်မနေ့ကထိုင်တော့လည်းကျုပ်ကောင်းတာပဲအခုကျတော့ဒီတစ်ခါထိုင်နေကျုပ်ဘလို့ဖြစ်မှမသိဘူးဒါဘာမကွာတဲ့ဒါပြန်ကောင်းတော့လည်းဝေဒနာပဲဆိုးတော့ကောဝေဒနာအဲ့ဒါကောင်းတော့လည်းကျုပ်မနေ့ကထိုင်တော့တော့သိကောင်းတာအခုဒီနေ့နေခင်းကျတော့ကျုပ်ထိုင်ရတာဘာဖြစ်မှကျုပ်တော့မသိပါဘူးဆိုရင်ဒိဋ္ဌိမကွာဘူးမကွာလို့ရှိရင် तू ကပြောင်းရင်ရွှေ့ကျင်လာတဲ့ဒီတဏလာလိမ့်မယ်ဆက်ဝိုင်းနေမှာလား तू တော်ကောင်းတို့မခန္ဓာပြီးရင်ပေါ်လာတာလားမခန္ဓာတာကဒီမနောကမဟုတ်လားဟုတ်ပါဘူးဩော်ဒါဖြင့်ရွှေ့ကျင်လာတာကလည်းမနောကပဲမဟုတ်ဘူးလားမနောမှာထက်ထက်ကျန်းနေတော့လေ तू သိသေးရဲ့လားသိပါဘူးအဲ့ဒါဘသူဖုံးတော့ထက်ထက်ကျန်းတာကဘသူဒီတော့သူတူဦးတယ်လားဒိဋ္ဌိနဲ့တွဲတာလားအဲဒိဋ္ဌိတဏဆိုတော့ဝေဒနာပစ္စယတဏဒိဋ္ဌိတဏပါပဲဟာဒီဘက်ကျတော့ဒိဋ္ဌုပါဒံလို့ခေါ်ရတယ်နော်ဘလဝဝိပဿနာမဖြစ်ရင်သွားတယ်နော်ဒီတိုင်းဒိဋ္ဌုပါဒံဆိုရင်ဒိဋ္ဌိအုပ်ချုပ်တဲ့ကဟိုဘက်ဒီဘက်ပြောင်းတာဒိဋ္ဌိအုပ်ချုပ်တဲ့ကလှုပ်တာကုတ်တာဒိဋ္ဌိအုပ်ချုပ်တဲ့ကအဒိဋ္ဌံအတွင်းမှာသဘောပါလားအဲရွှေ့တာပြောင်းတာကလည်းဒိဋ္ဌိအုပ်ချုပ်တဲ့ကအဲ့ဒါအခုပစ္စုပန်မှာကဓမ္မတန်တရားမှမပြတ်ဖေးအနာဂတ်မှာဘဝတန်တရားဦးနာတိကလာမှာတော့သိကြတယ်ခင်ဗျ။ဟုတ်ပါဘူး။အဲ့ဒါသူတော်ကောင်းတို့လူချင်းသလား။မလူချင်းရင်ဓမ္မတန်တရားပြအောင်လုပ်ကြပါ။ဟုတ်ပါဘူး။အဲဒီပြောလာတာကတော်တော်ကြီးအပေါင်းကများတော့ဒါတူတူချင်းချင်းပဲမှတ်ပါ။အခုယောဂီတို့ရှုရမှာကဒူးကောင်းနေပေါင်းနေမဟုတ်ပါဘူး။ခါးတွေကူးတွေမဟုတ်ပါဘူး။မခံနာတဲ့သဘောလေးတွေရှိုက်သွင်းခြင်းတဲ့သဘောလေးတွေရှုထုတ်ခြင်းတဲ့သဘောလေးတွေရှုခြင်းပြောင်းခြင်းတဲ့သဘောလေးတွေပြန့်လွင့်တဲ့သဘောလေးတွေဟလာလှုပ်ချင်းကုတ်ချင်းတဲ့သဘောလေးတွေဓာတ်တွေကိုရှုရမှာအဲ့ဒါရှုရင်ကတ်ရှုရမှာမို့လားကတ်ရှုလိုက်ရင်သူတော်ကောင်းအရှုကံနဲ့ရှုညာကွာသလားကတ်နေသလားအရှုကံပေါ်ရင်လို့ရှုညာကတိလိုက်ရင်သူရှိသေးလားမရှိတာကအနိစ္စတိတဲ့ညာကအနိစ္စဘာတစ္စာတိတဲ့ညာကဘာတစ္စာကဲဒီမတိတဲ့ဒိဋ္ဌိတဏနဲ့ဒီထဲရှိသေးလားမရှိတော့ကိလေသာဆိုတဲ့တရားတွေကွာတော့ဘုသူ့ပဲတာအဲ့ဒါဒုပလဝိပဿနာလားဘလဝဝိပဿနာလားဘာပြုတ်ပြီးတော့ရှုလို့ဘလဝဝိပဿနာဖြစ်လဲဒါနဲ့ဒိဋ္ဌိပြုတ်ရှုတဲ့ဘလဝဝိပဿနာရဲ့သွားရလမ်းကြောင်းကရွတ်ကြည့်ဝေဒနာဏိရောဓာဒီနာကရွတ်ရင်ကာမဘဝဏိရောဓာဟောကန့်ချုပ်ရင်နောက်အပေစာတိချုပ်တယ်ဟာဒီဝေဒနာချုပ်ရင်တဏမလာတော့ဘူးတဏကြောင့်ပူမဲ့အပူတော့ကတွေညှိသွားတယ်လမ်းမယ်မို့လားယဟန်တော်ကလေးမှာဒီလောက်တဘာဝကြရလားမကြပါဘူးမကြတော့ပရိယတ္တိသာပရိယတ္တိသာသနာတွေပြည့်စုံတဲ့အခါမှာပฏิပတ်တိလုပ်ငန်းစဉ်ကိုကျူးစားမယ်လို့တပိတ်တလုံးသုံးတဲ့သင်္ကန်းနဲ့အရိညဝတိတွဲရမိမယ်လို့တော်တော်ခက်လန်းလန်းကြီးကိုသွားခဲ့တယ်မို့လား
ဒါဝတိမြို့မှာနေတယ်ကတော့မိဒီဖားဒီနဲ့ခဏခဏတွေ့နေရတော့အခြေအနေမပြည့်ပေါ့ဗျာနော်နောက်တော့တိုးတဲ့သွားပြီးတော့အားထုတ်လိုက်တာ9နှစ်လောက်ကြာတယ်သောတာပန်ကိုမတည်ဘူးဗျာအဲ့ဒါဘာဝိပဿနာမဖြစ်တာတော့ဘလောဝိပဿနာပြောပါဘာဝိပဿနာဘလောဝိပဿနာအာကြီးတဲ့ဝိပဿနာဘာဖြစ်လို့မဖြစ်တလဲလို့မေးရင်ဘာမပြုတ်လို့လဲအတိနဲ့မပြုတ်တာလားအပွားနဲ့ကိုမပြုတ်တာလားအတိနဲ့တော့ကတော့သူသင်နေတာဟုတ်သားပေါ့ပွားတဲ့နေရာမှာမပြုတ်ဘူးယောဂီတို့အခုဒုထောင်မိခင်ဗျားတို့ဖြားနေအောင်ပြောတတ်မယ်အဲ့ဒါအတိပြုတ်နော်ပွားတဲ့နေရာကျတော့လှုပ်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 နေရာအဲ့ဒါအပွားမပြုတ်ဘူးဆိုတာမှတ်တာပေါ့သိကြကြပါလားသိပါပါအဲ့ဒီလိုမပြုတ်တဲ့အတွက်ကြောင့်ဒါဘူးနဲ့လျှော့သလားလို့မေးကြည့်ပါဦးမလျှော့ဘူးအဲ့ဒါတိဟိဥက္ကဋ္ဌပုဂ္ဂိုလ်ဒီပဲနော်သူဝိပါကဝရှိပြီဆိုလည်းကောင်းဒီပဋိစ္စသမုပ္ပါဒ်နားမလည်ရနားမလည်ရဆိုလည်းကောင်းဒါကြောင့်အချိန်ကြီးအနေတယ်မို့လားဒါကြောင့်ဝိပဿနာရှုရဲဆိုတာပဋိစ္စသမုပ္ပါဒ်နားမလည်ရင်ဒီဒိဋ္ဌိကပြုတ်ကိုမပြုတ်ဘူးစာပဋိစ္စသမုပ္ပါဒ်နားလည်ရုံနဲ့မရဘူးနော်ခန္ဓာပဋိစ္စသမုပ္ပါဒ်ကိုနားမလည်ရင်ပွားနေတဲ့အချိန်မှာဒိဋ္ဌိမပြုတ်ဘူးမပြုတ်ရင်သူလည်းကောင်းတော့ဘလဝဝိပဿနာမဖြစ်ဘူးမဖြစ်ရင်တရားအားထုတ်ရင်ကိုသောကပတိဒီဝအင်းကြီးမဘယ်တော့မှမရဘူးမှတ်ပါဟုတ်ပါတေချာကြပါလားတေချာပါအဲယဟန်တော်ကလေးလည်းဒီတိုင်းဖြစ်နေတယ်တဏီသောအခါကာလတမယတာဝတိမျိုးကယဟန်တပါးကလည်းသူလူပဲအရိညာဝါဒီတော့ရမိပြီးတော့ကိုယ်ရေးကိုယ်ဓာတ်အတွက်ဗာနေသန္တာရဝတ္တဒုက္ခတော်မောစနထာယပပ္ပိစံယာစာမိငါလေးပဲတရားအားထုတ်ဖို့သွားအောင်ပါပဲလေယဟန်ဖြစ်ယူလိုက်တာတန်တရာဝုကကျွတ်ဖို့သွားလိုက်တာဒီကိုတော့နဲ့သွားတွေ့အရှင်ဘုရားကြွပါဖေရတိတ်ခါတော့ဘယ်လောက်ရပါလဲအဲဒီဟာအာကန္တုကကိုတော်ကတိတ်ခါကြီးတယ်သူကအဝါတိကကိုတော်ကရှစ်ခိုးရတယ်မဟုတ်လားဒါကဘုန်းကြီးရဲ့ယဟန်တန်ဃာမြတ်ရဲ့ထုံးစံအရှင်ဘုရားဘယ်ကကြွလာလဲတာဝတိမြို့ကပဲပေါ့အိုမြတ်စွာဘုရားခန့်ကျမ်းရလားဖေရခန့်ကျမ်းပါကွာတန်ဃာတော်မြတ်ညီညွတ်ကြပါရဲ့လားဖေရညီညွတ်ပါရဲ့ငါရှင်ဟာဒါရက်ဘုရားတပည့်တော်လည်းစကားတော့မဆိုင်ပါဘူးတို့တော်လေတိလူရင်းနဲ့မိဖုရားစီဖုရားမိပေါ့ကွာတပည့်တော်တို့တာဝတိမျိုးဘောကအစ်မတန်မှကြွကြနေတဲ့ဥပ္ပကတို့ဒေါ်ကျွေရုဆိုတာကအရှင်ဘုရားကြားဘူးလားဖုရားဘယ်နဲ့မကြားဘူးဝဲနေမလဲငါရှင်တကယ်ဒိဋ္ဌိကြီးကြီးတွေပဲသူတို့ကချမ်းချမ်းမှမှချမ်းချမ်းသာသာနဲ့အခြေအနေမပြည့်ချမ်းမှလေးပဲမို့လားဖုရားအာသူတို့အကြောင်းတော့ကွာပြောလေယုံမှမဟုတ်ငါပြောလည်းမပြောချင်ဘူးကွာဆိုတော့กายกันရှင်มาสิทธิ์แท้มาถิกคะเน่ไม่ผิดไปหูล่ะใช่ครับมันน่ะว่าจ้ะนิติตัตตะสลิจันฮอดินิติตัตตะโหอายุนี้ก็มีอยู่นี่ต่อปกุญสิทธิ์แท้สิทธิ์สลิจันหลุดดีฮอดิผิดอีสุดาสิทธิ์หลุดช้าไปบะลูเนี่ยผิดรู้เลยฮะสุดาอัตถ์อยู่ต่อมันนี่แหละใช่ครับณลุงนี้ก็ดิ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 เนี่ยผิดล่ะแต่ธรรมดาเว้ยครับโยคีโตสมาธิยะโลอศีอเป็ดกูอติมันเนี่ยตะเกณฑ์ไก่นี่ได้เฉยจ้ะတော့ไอ้ตัวหลูผิดดีล่ะใช่ครับดิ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 กูไม่จ้าหยาบุเนาะงุยงุยกะลีเนี่ยตะคาอะไรเหน่งพี่တော့กูมะมิมะเล่ยอเป็นเนี่ยอเป็ดนอกกะแม่เนี่ยตั้นพี่တော့ไล่นี่จ้ะมะล่ะไอ้นี่เฉยโหงไดนี่ล่ะหลุดตาตะมาลั่นน่ะဖြတ်น่ะป่าดีล่ะจีซันเตย้าเยอศีอาวาตะหาစိရဲ့ဒုက္ခကိုလွတ်ကင်းတယ်ဆိုတာမယုံစရာမလိုပါဘူးအဲ့ဒီကြတော့မှအရှင်ဖုရားအမင်းရှိပါဗျာတပည့်တော်သိကျင်တယ်ဖုရားဘယ်လိုဖြစ်တာတော့ဆိုတော့သူ့ရဲ့ကိုယ်အမူအရာနှုတ်အမူအရာတွေကြည်ရခြင်းအဖြစ်ဟိုကြောင်းကြတဲ့တောင့်တတဲ့ဗျာပါဒစေရနာဗျာပါဒတွေလွှမ်းနေတာကိုသိတော့ငါရှင်မင်းဘယ်နဲ့ကြောင့်မင်းတပည့်တော်သိကျင်လို့ပါဖုရားအေးကွာပြောလဲယုံမှမဟုတ်ဘူးငါလည်းမယုံစရာငါကိုယ်တိုင်တွေ့လို့သာသူများပြောရင်ငါမယုံနိုင်ဘူးအဲ့ဒါတော့ချမ်းသာတဲ့တတိကြီးတွေမဖြစ်နိုင်တဲ့အဖြစ်ကြီးဒါကြောင့်မလို့လေမြတ်စွာဘုရားကတတဝါတစ်ခုကံကပြုဘဝဟူသည်ဖြစ်ရမည်လို့ဟောတာမှန်တယ်ငါရှင်အဲ့ဒီတတိကြီးတွေကအခုတောင်းစားနေရတဲ့ဘဝရောက်နေပြီကွဆိုတော့ပိဋကတ်တို့မယုံတော့မရှိနဲ့နော်ကံပြုပြင်တယ်လို့ခံရတဲ့ကံရဲ့ကျွန်းတပေါက်တယ်မော်လားဥတုရဲ့ကျွန်းတပေါက်ဒီကံရဲ့ကျွန်းတပေါက်ဒီအဟာရစအဟာရရဲ့ကျွန်းတပေါက်ဒီစိတ်ရဲ့ကျွန်းတပေါက်ဒီဆိုတော့ဥဒုကျွန်းတပတ်ကိုတော့မတတ်နိုင်ဘူးเนาะကဲကံရဲ့ကျွန်းတပတ်ကလည်းတော်လှန်လို့ရသလားမရပါဘူးတို့တော့စိတ်ရဲ့ကျွန်းမဖြစ်အောင်ကိုတော့ဖြင့်ဝိပဿနာဉာဏ်နဲ့ကြိုးစားလို့မဲ့ညာဘုံညာဆိုင်သွားရင်သူတော်ကောင်းတို့တခင်ဖြစ်တာပဲအဲ့ဒီကြတော့မှတောင်းစားနေရတဲ့ဘဝရောက်နေပြီငါရှင်ဆိုတော့အိုးနေရင်ထိုင်နေမျက်ရည်တွေကတူတူကြလာတယ်ဒါဘာသစ္စာတုံးဗျတော့ကနဲ့ပရိဒီဝတွဲရကြီးမဟုတ်ဘူးလားရှင်နာတို့ဒါဓမ္မနတ္တတွေကရောဖြစ်ရလေခြင်းဟာဆိုတာမလာဘူးလားဒ
ဒုက္ခဆိုတဲ့ကိုယ်ကြီးဆင်းရဲခြင်းကရောတက်တာကလားမရပါဘူးဥပယတာဆိုတဲ့တွေးဝန်စရာရှိသေးရဲ့လားမရပါဘူးမိတွေလောင်တာမိတွေလောင်တာလူလားယဟန်လားမရပါဘူးအဲ့ဒါဘာညာမရလို့ပါလေဝိပဿနာဉာဏ်ကိုရင်းရင်သာသာမရခဲ့ဘူးဆိုတာသိကြတယ်နော်အဲ့ဒီအခါကျတော့ငါရှင်နေသားမအောင်မင်းဘာတော်လို့တုံးတပည့်တော်ရဲ့အမေနဲ့ဖေဖို့ဖေရအရင်ကဟိုအရှင်ဖေရနဲ့ကိုလလွယ်ဆဲလဖွားပြီးတော့သူတို့မွေကျွေးမွေးပြီးတော့စောင့်ရှောက်ခဲ့လို့တပည့်တော်ယဟန်ဖြစ်လာတာဖေရဖြစ်ရလေငါရှင်ဟာမင်းမတော်ဘူးတင်တယ်မိဘနှစ်ပါးဒီတန်ပြစ်ထားလို့မတော်ဘူးမင်းတို့သားကောင်းတယောက်ကြောက်ကောင်းတစ်စီးဆိုသလိုတင်တို့ကဲ့သို့သောသားကောင်းတယောက်ရှိပါလျက်ကနဲ့မိဘဒီလိုဖြစ်ရတာတော့မတော်ပါဘူးခွဲကဲပြန်ပြီးတော့ကြည့်လိုက်ပါအောင်ဆိုတော့ကြောင်ကလေးတော်ကြောင်ကလေးအပ်ပြီးတော့ပြန်လာပေးရတယ်မဟုတ်လားမှန်ပါတယ်သွားတော့ကတော့အပြစ်ရပဲအခုကျတော့ဘယ်ဘာဘာချက်လာလဲကျန်တာယောဂီတော်လည်းတပတ်ခါကြာလို့ရှင်လာတော့ကတော့အပြစ်ပဲတပတ်ခါကြာဘယ်နဲ့လုံးမှာပြန်အောင်ပါပဲသို့တော့ပြန်ရင်ပြန်ပေါ့လေပြန်လာတော့ဘယ်သူမှမတားပါဘူးဒီနေရာတွင်ပြီးတာမဟုတ်အိမ်ကျလည်းဒီအလုပ်လုပ်ဖို့လာတင်တာပဲဒီအတိုင်းသာကြိုးစားရင်ရကိုရမှာလေဟာဒီယဟန်တော်ကလေးနားထောင်ကြည့်ပါလားနောက်တော့မုန်းမချုပ်တချုပ်ကြတော့သာဝတိမြို့အတွင်းသို့တော်ဝတိမြို့ကိုဝင်ပြီးတော့လာတဲ့အခါမှာမြို့ဘောက်ကရောက်တယ်ဆိုရင်ပဲအချိန်ကလည်းမရှိဘူး။အေးမေတော်ခမီးတော်တို့ဘယ်နေရာများဂျောင်တို့ပြီးတော့အိတ်ကြတယ်မသိဘူး။ငါသွားလို့လေအဲဒီမှောင်ကြီးထဲမှာရှာလို့ရမှာမဟုတ်ဘူး။ငါဒီမြတ်စွာဘုရားကိုအားကိုးပြီးတော့မြတ်စွာဘုရားအဆုံးမသာသနာတော်များတွင်တို့ဝင်ခဲ့ပါသည်။မြတ်စွာဘုရားရဲ့ထံတော်ဘာကိုသွားမှသာလဲတော်မီလို့ယဟန်တော်ကလေးဘုရားကျောင်းတော်ကိုသာဝတိမြို့ပြင်ဘက်မှာရှိတဲ့ဖယားကျောင်းတော်ကိုဥတန်းသွားဟောကြတဲ့ခိတ္တခဏရေမှုချိုးပြီးလို့ခိတ္တခဏအနာဖြည့်ပြီးတဲ့ဆိုရင်ဓမ္မတော်ရင်ဆင်ရင်ကျင့်ပါတဲ့ပွဲကြီးမှာမြတ်စွာဘုရားသခင်ကိုယ်တော်မြတ်ဟောကြတဲ့တရားဓမ္မတွေကိုရိုးရိုးသေးသေးလေးလေးစားစားနဲ့နာကမှတ်သားရတဲ့အခါမှာ31ပုံဟောတွင်မှာတာရဲ့သမီးရဲ့ဇနီးရဲ့ခင်မွန်းရဲ့ဆိုတာအပြောရည်မဟုတ်ဘူးလားအမှန်ကတော့ဖြင့်သေခွင်းမခွဲရင်ရှင်ခွင်းမခွဲရင်ဒါတွေသမီးတွေဇနီးခင်မွန်းတွေလားခန္ဓာ၅ပါးရဲ့အနတ္တသဘောတွေလားအဲ့ဒါတွေကိုသစ္စာနဲ့လျော်စွာကျင့်ပန်များစွာအဖန်ပန်အထက်ထမြတ်စွာဘုရားရစ်ပတ်ပြီးတော့လေသဘောမကျကြအောင်ဟောချလိုက်ကြခန္ဓာ၅ပါးဒါဖြင့်တေခွဲမခွဲလဲရှင်ခွဲခွဲရှင်ခွဲမခွဲရလဲတေခွဲခွဲတော့ဘယ်သူကခွဲကျင်တော့မခွဲကျင်မနဲ့သူ့လွန်ဆန်းနိုင်ရဲ့လားအဲ့ဒါဘာသစ္စာပါဟောဉာဏ်နဲ့မှရှင်းလာတာဒီဘာတစ္စာအဲ့ဒီကြတော့အဝိဇ္ဇာတဏှာကိလေသာတွေမရှုပ်ခွင့်နဲ့ခွာလိုက်တာကဘု து ကိုပေတာအပေဇာတိတ်တော့ကငိမ့်တာဒီဘာတစ္စာတောတာပန်တိရောပေါ့ယဟန်ကလေးပါဖြစ်အပူဓာတ်အလောင်ဓာတ်တွေကငိမ့်အေးမသွားလားအကလညချင်းတရီတော့ကောင်းကောင်းကြီးပျော်သွားအဲတရေးပြော်ပြီးတော့မနေ့၄နာရီ၃နာရီခွဲလောက်နိုးတယ်ဆိုရင်အမေနဲ့ဖေတန့်တတိရတာလေကြီးကြီးရှင်နေမို့လားအေးလေအာယုံကလည်းမတက်သေးဘူးငါတို့ဆုံးငန်ထွက်ရင်းနဲ့ရှာမတော်မင်းလာတော့ကနဲ့ဆိုင်နည်းနည်းအိမ်ဒီတော့မရဘူးလားမရပါဘူးသူများကထိမ့်သိမ့်တယ်လားတရားကထိမ့်သိမ့်တာလားအေးတရားနဲ့တွေ့ရင်တော့အိမ်ဒီတော်တော်ရလာကြတာလို့မှတ်ကြနော်ယောဂီတို့လာတော့ကနဲ့ခုတူသလားတူပါဘူးအေးရှက်ကြလာပြီလေငါဒီလိုနေရင်မတော်ဘူးဒီလိုပြောရင်မတော်ဘူးဒီလိုသွားရင်ပုံနဲ့မတော်ဘူးဆိုတာဒါရှောင်ရမယ်ဆိုတာရှက်တတ်တာပေါ့အဲဒီတိုင်းသွားမိလို့ရှိလဲဘယ်သူမှမမြင်လဲငါမှအပြစ်ရှိတယ်အပယ်လေးပါကြောက်အပယ်လေးပါရောက်ရင်ကြောက်เสียကြီးဆိုတာကောကြောက်တတ်တဲ့သဘောဒီပေါ်မလာဘူးလားတင်လို့ဘယ်သူကချိန်ပြီတော့အဲသူများကခဏပြောပြနေတာနော်တတိတရားနဲ့အမြဲပွားတော့တတိတရားကပြန်ချိန်ပေးတယ်မလားအိဒီဒီရပြီးတော့အင်းကြီးနဲ့အသွင်ပြရမလားဘူးလားရဟန်းတော်ကလေးလည်းဒီတိုင်းပဲဤကဲ့သို့ရဟန်းတော်ကလေးကမြို့အတွင်းနန်းတဲ့အချိန်ခါကာလကနေပြီးတော့ဆန်းဆန်းကြွဝင်ပြီးတော့လာလိုက်တာသူ့စိတ်ကလည်းကြည်လင်တော့ရလိုက်တဲ့ဆွမ်းကြီးဆွမ်းဟင်းတွေကလည်းတပိတ်တလုံးကိုခါရတိသွားတာပေါ့တော်တော်ကြီးလှမ်းလာတယ်ဆိုရင်ပဲခန္ဓာလန်းကနေအတန်ကြာနေရတယ်အင်းကြီးရှင်တို့တဆုပ်တခဲနင်းမြမဆူစွန့်ကြဲတော်မူကြဇံပါလူတနာစပွဲအငင်းငယ်អော်လိုက်တဲ့အတန်ဤကဏ္ဍတော်ဒါလူကြီးတံပဲငါရဲ့ခမဲတော်ဖြစ်တော့တယ်ဒါယောက်ျားအတန်ပဲရှင်နာတူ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 ပြီးတော့စိတ်ကလည်းမချမ်းသာဘူးသောတာပါမမဲ့ဒီနေရာကြတော့အတွေ့အကြုံကြီးကအမတန်ကြမ်းတမ်းနေတော့လေနင်းနေတော့တုံလှုပ်လာတယ်မဟုတ်လား
တို့ရကြရှင်နာရောက်တယ်ဆိုရင်အိမ်ကြီးရှင်တို့ဒုက္ခတဲ့အကျဉ်းတို့ကိုတဆုတ်တခဲနည်းများမဆိုစွန်ကြဲတော်မူကြစမ်းပါတည်ကြပြီတည်ကြပြီအဲရှင်နာတို့တူလာတော့အဖိုးကြီးကသူ့ရဲ့ခမဲတော်ကြီးကတားမှန်ကိုမသိတော့ဘူးသူများနှိမ့်ဆက်တယ်လားဇရာနှိမ့်ဆက်ထားတာလားမှန်ပါဘူးဗတ္တစ္စာဖြင့်မှန်ပါပါဘူးဒါနဲ့ပဲဒေါ်ကျွေးကြီးဟောဒီကိုတော်လေးသားတပါတို့ထံမှလာပြီးတော့ဆွမ်းရပုံရတယ်ကွာမင်းကတော့ဇွန်းလောင်းထားလိုက်ကွာငါအချင်းရှိကైလုံလဆိုင်ပြီးဟိုဘက်သွားចောင်းလိုက်ဦးမယ်သူတို့ပြောတဲ့စကားတွေဟိုကကြာလေးလေးစိတ်ထဲကမချမ်းသာလေးလေးသူတို့ကတော့မသိရှာပဲကိုဘယ်သူနှိမ့်ဆက်ထားမှန်ပါပါအဲ့ဒီကြတော့မှဒေါ်ကျွဲဆိုတဲ့မေတော်ကြီးကသားမမသိရှာလို့အချင်းကလည်းခတ်စောစောလေးနေတဲ့တပြူဆောင်းကုံညွေကုလေယူကလေးတွေကလည်းတုတ်ခါဖြူလိုက်ပလာဆုံမဖြင့်ဒေါ်ကျွဲတို့ရဲ့ခေါင်းမှာပေါက်ရောက်နေတဲ့ကေသာဆိုတဲ့ပဒုံရောင်ပမာ၃ထောင်တထွားလို့အပြူအရွယ်တုန်းကဆူကြများတော့လေအခုတော့သိမင်းအောင်လာစိုက်လို့ဖူးဖူးဖြူပြီးတော့နေတယ်မို့လားအဲ့ဒါမြောက်လေးကလေးကဖြူလိုက်ပလာဆုံမဖြင့်ဆံမင်းကလေးတွေကလူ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 နဲ့သားဘက်ကိုရိမ့်ပြီးတော့သားလူလေးအမေတို့ရဲ့ဖြစ်ကိုကြည်စမ်းပါကွယ်လို့မပြောတော့လဲပြောပြီးတကယ်ဆိုနှုတ်ဆက်နေတာကိုမြင်နေရတယ်မို့လားထိုခါကျတော့မှဒေါ်ကျွဲဆိုတဲ့မေတော်ကြီးကစာရီစုပ်ကလေးလက်ကုပ်ထဲမှာချီထည့်ပြီးတော့သူ့ကိုရှောက်ချနေတာပေါ့သူကအရင်ဦးတွေးလိုက်တဲ့ယဟန်တော်ကယဟန်တော်ကလေးကဝိသုဒခောမဟာဘောကိုပုတ်ပြီးမှရှန်တုဝေဇနာဒုက္ခိတာကပနာဒာနိအဟောဒုက္ခခုနာလျာလို့သိတိဟာတုံလှုပ်ခြောက်ချသွားတယ်မေရှင်တရားပန်ကုန်းဆင်သုံးမွေလျောငါယဟန်တော်ကလေးဤဒုဝေဇနာမြင့်မွားသူကုံအစုနဲ့ပုံပြူညီဆိုဟောဒီနှစ်ဦးသောမိဘဦးတို့သည်ပုတ်ပြီးဂုံးသိပြမွေရှင်တိရဲ့လို့ဝိနည်းကညာဟိုရှိအခါကမဟာဘောကလူစည်းစိမ်အနေထားနဲ့ရွှေမရှားငွေမရှားပေါများကျွေဝါကြပါကုန်သောကြောင့်တတိကာဣတိတထေကြီးတထေကြီးကြောကြီးတို့ဟူ၍ဝိသုဒာခောဝိသုဒာဤဝမြို့ပေါ်နေဖို့ဟူကြောကြကုန်သည်သာလျှင်ဒီဒါနီဒါနီကံကုသို့မေ့မင်၍တည်သိအောင်ကြယခုလို့တည်မြင်ရပါတော့အခါ၌ကပဏာမျက်နှာညှို့ညို့ခုကိုရဗမမင်းကပဏမျက်နှာညှို့ညို့ခုကိုရဗမမင်းအာထာစရာပူပန်ကပဏမျက်နှာညှို့ညို့ခုကိုရမမင်းပူပန်ခြံပြင်းအာထာစရာကင်းရကုန်လျက်ရာစံတီအသက်ဤအတွက်ကြောင့်အရှက်ကိုမငင်အာနိုင်ဘူးတောင်းစားကหนีကြရလီကုန်ပြီးခုနာလျာကျင်းမွေခဲ့ဘူးခြေစူးကုန်ဤဒီဟာမိဘနှစ်ဖြာတို့သည်အဟောဒုက္ခအိုဆင်းရဲကြလေစွာတကားအဟောဒုက္ခမြင်ရပုံဆန်းကြွေ၍လမ်းလည်းမခုမကြွာနိုင်တော့ဘူးတမှုရရာအရှုပ်တရားတွင်ဒုက္ခကြီးများပြီလို့ယဟန်တော်ကလေးမျက်ရည်များကျလို့လေဒါဘာတစ္ဆာခေါ်တော့ဘုရားကပေးတာတော့ကွာလို့မိတော့တမှုရရာတစ္ဆာကပေးတာပေါ့ခင်းနေလေဒီနေရာတောတာပန်တည်ပြီးတော့နိဗ္ဗာန်မြင်ပြီးသားကြီးအဲ့ဒီနိဗ္ဗာန်ပြောင်းနေတယ်ဟုတ်ပါဘူးကိလေသာကဝင်နှောက်လိုက်တော့ဒါနင့်အဖေနင့်အမေဆိုတော့သူတော်ကောင်းတို့ဒိဋ္ဌိမရှိဘဲနဲ့တဏှာကဒါကိလေသာမဟုတ်ဘူးလားဟုတ်ပါဘူးသူကမျက်ရည်ကျခိုင်းနေဖြစ်ရလီကွယ်ဆိုတော့မိဘနှစ်ပါးရဲ့အဖြစ်ကလည်းဆိုးတယ်မို့လားဟုတ်ပါဘူးထိုးချောင်းရာဒီဦးမေတော်ကြီးကမသိတဲ့အတွက်ဇာတိအစုပ်ကလေးကိုလက်အုပ်ထဲမှာထည့်ပြီးတော့သားကိုလျှောက်ထားနေလိုက်တာကပုဗ္ဗေမယမဟာဘောဂတတိကာဣတိဝိသုဒာဒုက္ခိတာကပနာဒာနိဒိနာတုမေအတိတ်စတ္ထာဗန္နိပိဏမဆွမ်းမပြလမ်းပါရဏလံညွန်ကြအိုရှင်မြတ်ဖုရားမယတုံချီတုံချီမှုန်တိမုံမွာတပိတော့ဒုက္ခိတာနှစ်ယောက်သာတို့သည်မယံတုံချီတုံချီမုံဒီမုံကွာတပိတော့ဒုက္ခိတာနှစ်ယောက်သားတို့သည်ပုံပြီးယခုလိုဒုက္ခနဲ့မကြုံရခင်ဟူရှိရခင်ကပုံပြီးယခုလိုဒုက္ခနဲ့မကြုံရခင်ဟူရှိရခင်ကမဟာဘောကရွှေမိုးငွေမိုးသွန်ဖြိုးသည့်အတွင်အလွန်လျင်ချမ်းသာကြွယ်ဝကြကုန်သည်ဖြစ်၍ဝိသုဒာ
အဝေးနီမှာကျင်းညာ၍ပြီးပါတွင်ကျော်စောခြင်းပရင်းကုန်နှင့်တတုံတုံမွေပြန့်ခဲ့ရပါကုန်သည်ဖုရားဓာဏီဣရာဏီအရှင်ဖုရားရဲ့အမြင်သာမို့လျှောက်ထားเสียဓာဏီဣရာဏီအရှင်မရတဲ့အမြင်သာမို့လျှောက်ထားเสียမရှိပါသောဤယခုခါ၌ကပနာသမီးနှင့်သာစီဝါယရဏအာထာယာပင်ဘယ်မမြင်ကြကုန်ပဲဒီတိတို့မှာตาလည်းမရှိသမီးကလည်းဗလားဆင်းရဲတဲ့ဒုက္ခတွေကြီးတွေကိုဆွံ့လောင်းကျင်တော်လေးပဲမတတ်နိုင်ပါဘူးခင်ဗျာတပည့်တော်တို့ဟိုချမ်းသာစဉ်ကာလကအရွယ်ဝလအမြတ်မရွေးအလူဒါနာတွေကိုပေးလူခင်းရတဲ့ပုဂ္ဂိုလ်တွေပါဒါပရစေတနာညံ့ခြင်းတော့သူတော်ကောင်းတို့ဦးကြီးဦးမကြမှာချင်းရတဲ့အဖြစ်ကလည်းမဆိုးဘူးလားဆိုးပါဘူးဒါကြောင့်စေတနာသုံးချက်ပြည့်ွက်လို့တော်မလားမတော်ဘူးဒါကြောင့်ကပဏသမိနင်္တာစီဝါယေရဏအာထာယပင်ဘယ်မမြင်ကြကုန်ပဲဒုက္ခိတာငန်းကအပြပြနဲ့မတ္တကလေတော်မလို့ဒုက္ခကြီးရောက်၍နေချင်ရပါကုန်ပြီဖေယားတင်းနာချွတ်ကြောင်ဒုံမေတာကိနွေဇအမြတ်ခိုင်းသာအရှင်ဖေယားတို့သည်အတိတ်ဆက်ထားတပည့်တော်တို့ကိုကြော်ကတောရမမီကလို့ဆွမ်းရတော်မူကြပါကုန်ဖေယားဝါတိသထာလက်ထုံချီကြွ၍ကတော်စွမ်းလောင်းလဲရပါတော်သည်အရှင်ဖုရားသူကလည်းကတော်အပြီးပြီးကတော်စွမ်းလောင်းပြီးတဲ့ဆိုနောက်ပြန်လှည့်ပြီးတော့ဥဘောကမျောနေတယ်တောင်းလို့ရမ်းလို့ဘယ်လောက်များရလာမလဲလေလို့စားတကူဗတ္တစ္စာတော်ဗျာအတော်ကြီးကြတော့ဥပ္ပခကပြီးလာဒီရောယဟန်တော်ကလေးကမျက်ရည်တွေတွေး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 နဲ့အဖွားကြီးရဲ့ခေါင်းကဆံမင်းလေးကလည်းလူးလူးလူးနဲ့တကိုပြေးပြေးပြီးတော့တရေလူကလေးလိုမခေါ်ယုံတမင်ရှိတာမို့လားဟာအရှင်မဒေါ်ကျွဲမင်းနဲ့ကွာဘယ်နဲ့ဖြစ်တာတို့ကိုတော်ကလေးမှဥခေါင်းတော်နေပူးနေပြီကွာကြော့စွန်းလောင်းလိုက်ပါဆိုမင်းမလောင်းဘူးလားလောင်းနေဥပ္ပခရဲ့ तू မကြားလို့လားမသိပဲရှင်တို့ယောက်ျားများကတော့ယဟန်တန်ခါများနဲ့နီးနီးဆက်ဆက်ရှီနာတို့ပြီးတော့ကတော့ဆွမ်းလောင်းလိုက်ပါလားဆိုတော့အဖိုးကြီးကလည်းတွားပြီးတော့တုံတုံရင်ရင်နဲ့ပေါ့လေတားမှမသိရှာလို့ပௌဝိမယမဟာဘောဂတိတိကဣတိဝိတုတာဒုက္ခိတာကပဏာဇာနိတိနာတုံမိအတိတ်ဆထာဗန္နိပိဏဘဆွမ်းမပြလမ်းမာရဏလမ်းညွန်ကြအိုးရှင်မြတ်ဖရာဗန္နိပိဏဘဆွမ်းမပြလမ်းမာရဏလမ်းညွန်ကြအိုးရှင်မြတ်ဖရာမယံတုံချီတုံချီမုံတီမုံမွားတပည့်တော်ဒုက္ခိတာနှစ်ယောက်သားတို့သည်ဟုတ်ပြီယခုလိုဒုက္ခနဲ့မကြုံရခင်ဟိုရှိရခင်ကမဟာဘောကရွှေမိုးငွေမိုးသွန်ဖြိုးသည့်အတွင်အလွန်လျင်ချမ်းသာကြွယ်ဝကြကုန်သည်ဖြစ်၏ဝိတုတာအဝေးနီမှကြီးများ၍ပြီးပါရင်ကြောသောခြင်းတည်ရင်ကုန်နှင့်တတုံတုံမွေပြန့်ခဲ့ရပါကုန်သည်ဖုရားဓာဏီဓာဏီရှင်ဖရာရဲ့အမြင်သာမို့လျောက်ထားเสียမရှိပါသောယခုခါ၌ဓာဏီဣဓာဏီအရှင်ဖရာရဲ့အမြင်သာမို့လျောက်ထားเสียမရှိပါသောယခုခါ၌ကပဏသမိနင်သာစီဝရဏအာထာယပင်ဘယ်မမြင်ကြကုန်ပဲဒုက္ခိတာအနန္တအပြပြနဲ့မတ္တကလေတော်မလောက်ဒုက္ခကြီးရောက်ရနေကြရပါကုန်ပြီဖရာတိနာထို့ကြောင့်တုံမေသာကိနွေဇအမြခိုင်းသာအရှင်ဖရာတို့သည်အတိတ်ဆက်ထားတပည့်တော်တို့ကိုကြော်ကတောရမမီကလို့ဆွမ်းရတော်မူကြပါကုန်ဖရာတပည့်တော်တို့မှာသာသမီဆိုတာလည်းမရှိလို့ဆင်းရဲခြင်းနဲ့ပြီးနေတဲ့သူတို့လူလူမင်းကြီးတွေမှာလောင်းလူခြင်းနဲ့စေတနာဆန္ဒရှိလာပါတော့လေဌာနမမြောက်တဲ့ဘဝမို့တိခံပြီးတော့တောရမမီကလို့ဆွမ်းရတော်မူပါဖရာလို့လျှောက်ထားတဲ့အခါမှာယဟန်တော်ကလေးကမသွားတော့ဥဘောကကတွေးမိတယ်မနင်္စာပဋိစ္စာဓမ္မစ္စာဥပ္ပစ္စတိမနောဝိညာဏမနင်္စာဥဘောကဘဝင်အချီမန်းနဲ့၎င်းဓမ္မစ္စာခုနှစ်နည်းကျော်ကျော်ကွဲကွာနေတဲ့သာတိဟုသောဓမ္မယုံနဲ့၎င်းပဋိစ္စာတင့်လိုက်ပြီးရှိသောမနောဝိညာဏငါတို့သားကလေးများဖြစ်နေမလားလို့တွေးနေတဲ့မနောဝိညာဉ်စိတ်ကဥပ္ပစ္စတိဖြစ်ပေါ်လာပြီတို့ကျွေဤဤကနဲ့ငါတို့သားများမတိမပြောက်လို့တို့ရှိပြန်ရောက်သလားမသိဘူးကွယ်တောက်တိတောက်တဲ့တော့ဥဘောကက
မမအမရာတွေမပြောနိုင်နဲ့ဒီသားမရှိတော့လို့ဘောရှိရင်ပြန်လာမှာဘောပြောလိုက်တယ်ဟိုယဟန်တော်ကြီးကတုတ်တုတ်မှမလုတော့အနာသွားပြီးတော့မျက်လုံးနေပါသေးပုတ်တက်ပြီးတော့ကြည့်တော့မျက်ရည်တွေကျတာမြင်ရတဲ့လက္ခဏာကြည့်ပြီးတော့ဒေါ်ကျွေးကျုပ်ပြောတာဘယ်မှလိမ့်မလဲလာဗျာကျုပ်တို့သားအစ်စ်ပဲဆိုပြီးတော့သားကိုအတင်ပွေ့ဖက်ပြီးတော့ငိုကြယူကြနဲ့နောက်တော့တရားဓမ္မနဲ့ထိမ့်သိမ့်ပြီးတော့သားယဟန်ကတွေ့ခေါ်လာပြီးတော့သစ်ပင်ရိတ်မှာအသာချပြီးတော့ပါလာတဲ့ဆွမ်းတပိတ်ခေရဆွမ်းဒီကိုကျွေးတယ်မဟုတ်လားဒါသူတော်ကောင်းတို့ကျေးဇူးဆက်ကြပါတယ်တော့ဒါအစားနဲ့ချက်နေတာနော်နောက်တော့ယဟန်တော်ကလေးကနဲ့ဩငါရဲ့မေတော်ခမည်းတော်ဒီမှတ်မယ်ဆိုရင်တလုံးတပါကြတော့မှတ်နိုင်ပြီတဲ့ဖခင်ရဲ့တရားတော်တလုံးတပါကြရသွားမယ်ဆိုသူတို့အပေလိဗတ်တော်လွတ်တာပဲဆိုပြီးတော့သူ့ရဲ့မေတော်ခမည်းတော်တို့ကိုအဝိဇ္ဇာသင်္ခါရအကြောင်းကြောင့်ခန္ဓာပင်နှပါရအဲသူတို့ကလည်းလိုက်ဖြီတာပေါ့အဲ့ဒါလိုပဲဖြီပြီးတဲ့ခန္ဓာ၅ပါးဆိုတော့အလိုမလန့်အကျိမပါတော့ဘာတစ္စာသိတဲ့ဉာဏ်ကအဲ့ဒါလေးပွားရတယ်မေတော်ကြီးတခါကြီးခမဲတော်ကြီးကလည်းဒီတိုင်းရှိပါလို့ရှုမှတ်ပွားများခိုင်းတာတော့သူတို့မှသူတော်ကောင်းတို့ဘယ်လိုပဲနေရနေရစားရစားရယဟန်တော်ကလေးရဲ့တရားဓမ္မနဲ့ကျေးဇူးဆက်တာကိုပွားများလိုက်ပြန်တော့တော့ကတော့ညိတ်မသွားဘူးလားဒါပြန်အစားအစာနဲ့ကျေးဇူးဆက်တာကတဘဝကျွေးကြည့်ပေါ့တရားဓမ္မနဲ့ကျေးဇူးဆက်တာကသံတရာကျွေးပြက်ကြရောမဟုတ်လားအဲ့ဒါနဲ့ကျေးဇူးဆက်ချလိုက်တာအဖိုးကြီးနဲ့အဖွားကြီးလည်းပဲသစ္စာညာကိစ္စညာတွေတော့ရသွားတယ်မဟုတ်လားအပေလေးပါးကလွတ်ရတာပေါ့ယဟန်တော်ကလေးတော့အတော်ကုန်ခန်းလို့ယဟန်တာမဖြစ်လားဖြစ်ပါတယ်တဏီတော်အခါကလာသမယမှာယဟန်တော်အပေါင်းအစုတွေကငါရှင်မင်းပိန်လာကြီးလားဘာယောသာဆွဲလို့လဲ AIDF မဟုတ်ပါဘူးဘာယောသာဆွဲလို့ဆိုယောဂမရှိပါဘူးဗျာတပည့်တော်မှာယောဂမရှိဘဲနဲ့မင်းရဲ့အသွေးအရောင်တွေကဖြူတော့တော့ဖြစ်နေတယ်မင်းဘာတွေလုပ်နေတယ်လဲအာဒီလိုဒီအကြောင်းပါပဲဟိုမင်းလက်ဆက်တက်တော့သာသနာဖြတ်တဲ့ပုဂ္ဂိုလ်ပဲလာလာဒီတိုင်းချလို့ပြောဖျားရှိသွားမယ်မြတ်စွာဘုရားဟာဒီကိုတော်ဟာလေသူများကတစုံတစလောက်ကြီးပြူလို့လောင်းတဲ့ဆွမ်းတွေကိုစုပေါင်းပြီးတော့လူအိုလူမင်းတွေကိုတွားကျွေးနေတယ်ဖျားသာသနာဖြတ်တဲ့ပုဂ္ဂိုလ်အဲ့ဒါလူအိုလူမင်းတွေကျွေးနေတော့သူများမြင်ရင်အလှရှင်မြင်စေတနာတွေကွက်ရသာသနာပြည့်ရုံပေါ့ဗျာဆုံးမပေးပါဟုတ်လားရှစ်သားမင်းလူအိုလူမင်းတွေလှုပ်ကျွေးနေသို့ဟုတ်ပါတယ်ဗျာဘာတော်လို့တတိတော်ရဲ့မေတော်ခမည်းတော်အရင်ပါဗျာဆိုတော့ဒီကိုတော်လေးကိုသာထားပြီးတော့ခုနကယဟန်နေပဲလျှက်ပြီးတော့မြတ်စွာဘုရားကပြောတယ်အတာတိသာဓုတိတ်ခတ်တုံအာမိဘုံဝါချီတင်စသည်ပိတုနံဘောဓနံနာမဓိရဝံတောဟိဘိခောဘိခောပါရမီရှင်ပေါင်းဥတ္တရောကောင်းတို့ဘိခောပါရမီရှင်ပေါင်းဥတ္တရောကောင်းတို့ပိတုနံရိယပိုက်ထွေးကျင်နာစွာမွေးပေသည်ဘိဒုနံယူရပိုက်ထွေကျင်းသာစွာမွေးပေသည်ကျေးဇူးနှင့်မြတ်တာလူတို့ရွာမှာသည်လင်းမြာကုန်သောအမေရင်းအဖေရင်းတို့ကိုဝဒနာနာမကျင်းသာထောက်တွေးငယ်ကလိုတုတ်ပြန်မွေး၍လှုပ်ကြွေးခြင်းမြည်သည်ကဒိဋ္ဌဝံတော်ဤဒိဋ္ဌဝံဒိဋ္ဌဝံတော်ဤဒိဋ္ဌဝံတော်ဧဝမင်္ဂလာဝင်းပညာရှင်တို့အစဉ်လက်သုံးရှိထုံတွင်လာဓမ္မတာတရားကြီးအစ်စ်အမှန်ပဲဖြစ်တော်ဒီတာလင်ဒီဤသောမိဘကိုလှုပ်ကြွေးတဲ့ဤယဟန်တော်ကလေးသည်အမှန်ငါနှင့်တမုတ်သူတော်မူညာဖရာလောင်လျာသူတော်စွာတို့ဤဣဇတိကျင့်စဉ်လန်းကြောင့်ခရီးဟောက်၌ထီတော်ဝါပြုမှုကုန်စီးမပြောင်းပေဘူးဤကောင်းမသေးတည်တန်း၍နေတော်ဒီတာလျင်သည်ဤသည်ဤတို့ညီလေးမိန်ပေးစကားဖြင့်တာသူတီကောင်းပါပေ၏ကောင်းပါပေ၏ဟု၍တိတ်ခတ်တော်ရှင်ပြုံပြပြသုံးချင်သုံးခါကြအောင်အကာတိသာဓုခေါ်တော်မူလိုက်ပါပြီ။ဝါအကာတိသာဓုသံအောင်နမိတ်ဖြင့်အောင်ဘိတ်သိသွန်ဖြန်တော်မူလိုက်ပါပြီတတိ။မိဘရဲ့ကျေးဇူးဆိုတာလူမပြောနဲ့ကွယ်။ယဟန်တော်များလည်းဆက်ရတဲ့ငါဖျားလည်းဆက်ရပါတယ်ဆိုပြီးတော့မိဘကျေးဇူးကြီးချောင်းကိုမြတ်စွာဘုရားသူ့ဝန်နာတာမဇတ်တော်ကြီးကိုပြန်ဟောပြီးတော့မိဘလှုပ်ကျွေးတဲ့ပုံကူများပိလိယခမင်းကမြားနဲ့ခွန်းလို့ဂျန်းအတွင်းပိလူများဝင်သွားတော်လည်းပဲနတ်သားချမ်းများကနေပြီးတော့အဓိဋ္ဌာန်ပြုပြီးတော့နတ်ရည်ချင်းပက်ဖြန်းပြီးတော့ကုသပေးရတယ်မဟုတ်လားဟုတ်ပါဘူးအဲ့ဒါမသေးခင်လည်းပညာရှင်တွေကချီးမွမ်းတဲ့နော်ဟုတ်ပါဘူးပြင်လည်းနတ်ပြည်ကိုလွယ်လွယ်ကလေးနဲ့ရောက်ကြောင်းမြတ်စွာဘုရားဤကုန်းတရားဟောကြားပြတယ်မဟုတ်လားဟုတ်ပါဘူးအဲ့ဒီကြောင့်ယနေ့ဗတ်တင်ရတယ်တော့ကျေးဇူးဆရာကျေးဇူးအဲ့ဒါကျေးဇူးဆက်ကြပါလို့ဏိဂုံးချုပ်ကြတော့နော်
ပါဇာတဘာသုတ်တေယတုဥထဟတုသူမင်္ဂလာဒုတိယတုဒုက္ကတိံဃာမင်းပူရင်တုတ္တဗပါရမီပါဇာတဘာကိုစီကိုငါကိုဒေသ၌တောကြဆက်ရာတရားနာရောက်ရှိလာကြကုန်သောသူတော်ကောင်းတို့သည်သုတ်တေယတုအိမ်မဲ့ရာမဲ့ကောင်းစွာမဲ့၍နှစ်သက်ကြည်သာအိတ်ဆက်တော်မူနိုင်ကြပါစေကုန်သည်သောတယံသူအိမ်မဲ့ရမယ်ကောင်းဝန်စွာမဲ့၍နှစ်သက်ကြည်သာအိတ်ဆက်တော်မူနိုင်ကြပါစေကုန်သည်။သူမင်္ဂလာမင်္ဂလာချက်တည်းရွှေဝေလက်သဖြင့်တည်းနေဆန်းပွင့်သလိုဥထာဟန်သူကောင်းစွာမူသောအလင်းရောင်လျက်ထာမြောက်နှူးကြတော်မူနိုင်ကြပါစေကုန်သည်။ဒုက္ကတိဃာမေအပေဒုက္ကတိယအပေဒုက္ကတိယမြေအကြောင်းမကောင်းခြင်းဆိုအကုသိုလ်ဆိုတဲ့ဒုစရိုက်မျိုးတွေကိုဒုတင်သူဝိပဿနာတရားဆက်တို့ဖြင့်တိုက်ဖြတ်ပြောင်းနိုင်ကြပါစေကုန်သည်တည်းသဗ္ဗပါရမီအလောင်းလျားတို့ကောင်းစွာဖြစ်ခြင်းစီးပူးတော်မူကြကုန်သောဒါနတိယဝိပဿနာဘာဝနာဟုဆိုအပ်သောသုံးပါးဆယ်လီပါရမီအပေါင်းအကျင့်ကောင်းတွေကိုဘုရင်တို့တဆင်းနဲ့တဆင်းရင့်တဲ့ရင့်ကမလင့်ပုံသည်ဖြစ်ခြင်းတော်မူနိုင်ကြပါစေကုန်သည်